နေ့သာသာသောတက္ကရာ2550ပြည့်နှစ်လူတော်ဟာကောဇာတက္ကရာ1368ခုနှစ်တဘောရဲလာပြီကျော်ဇေယျနေ့ည9:40မိနစ်အချိန်ရန်ကုန်တိုင်းဘုဒ္ဓထောင်မြို့နယ်ဘုဒ္ဓထောင်ကျိုက်ဒီအဆန္ဒဟုတ်စီတီတော်စပုဥ္စရာတိလောကမဟာအောင်မဟာမုဏိဖရာဗုဒ္ဓပူဇနီးယပွဲတော်ဘုဒ္ဓဝန္တရခိတအသင်းဤစင်ကျင့်ပပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောခောတကနိကေဓမ္မဝရပါဠိတော်ထကရာပွင့်တော်၌လာရှိသောဘုဗုဒ္ဓကသောနထေရီသတ္တောသဝတ္ထုကိုအကြောင်းပြုအခြေခံတန်စာစဉ်ဟောကြားအပ်သောအမေအိုရဲ့ธรรมအောင်လံအမြည်ရသောတရားတော်သိသိပါတရားနဲ့အမေအိုရဲ့ธรรมအောင်လံနဲ့အသက်ကြီးတော်လည်းပဲထပ်တန်တဲ့ဝရိယတရားကိုဆွဲခိုင်းပြီးတော့ဒီဘဝဒီသာသနာတွင်မှာအစင့်မြင့်တဲ့ချမ်းသာကိုရသွားတဲ့အမေအိုကြီးတယောက်ရဲ့အကြောင်းကိုနာကြာကြည်ညိုကြည့်တဲ့အချိန်မှာအလုံးသောတို့ဓမ္မဆွေတော်မျိုးတော်များတကယ်တရားဓမ္မကိုအားထုတ်ကြိုးစားခြင်းနဲ့ဆိုရင်အိုတယ်လို့မရှိဘူးဆိုတာလေးကိုတတိပေးတဲ့အနေနဲ့ဒီညဒီတရားနဲ့ဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုမဟုတ်ကြမီမနာကြမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်တရားတော်မြတ်ရဲ့ဂုဏ်တော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်။ဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်များခေတ္တခဏညင်သက်စွာနေထိုင်ပြောဆို၍လက်အုပ်လေးတွေချီမျက်လွှာလေးတွေချထားရုပ်ဘက်ပူဇော်နေတဲ့ဘုရားတရားသံဃာယန္တမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့အတူတူပဲပူဇော်ကြရအောင်။ဘုရားလကေသမုပ္ပန္နဟိတယသဗ္ဗပါဏိနံဓမ္မလကေသမုပ္ပန္နဒုက္ခယသဗ္ဗပါဏိနံသံဃောလကေသမုပ္ပန္နပုညခေတံအနုတ္တရံဣတိနာသစ္စာဝဇိနာဒုခိတာဟွန်တုသာတော်ဘုဒ္ဓရတ္တစုပယံဘုဂိုင်းဒုနိုင်မမြင်ဂေါရမဘုရားရှင်ကိုတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဟိတယလောကီလောကုတ္တရာနှပြသောအစီအပွားအလို့ငါလောကီလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောဘောပေါတော်မူလာပါ၏ဓမ္မောမလိတံဖွေလိတံနိဗ္ဗာန်ပရိယောစွာသောအမြတ်တော်သာစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမြစွာသတ္တဝါတို့၏ဒုက္ခယကိုချမ်းသာဖို့ယံစိတ်ချမ်းသာဖို့ယံဤဘဝချမ်းသာဖို့ယံဘဝဓမ္မလုံးချမ်းသာဖို့ယံအလို့ငါလောကီလူပြေနယလောကရအတွင်၌သမုပ္ပန္နောကောင်းစွာမသွေဝင်ထောပေါ်ပေါက်တော်မူလာပါ၏သံဃောမခတံလီယောဖလထံလီယောစွာသောရှိအောင်သောအရိယသံဃာတော်မြတ်နှင့်တကွာ
ယခုလည်းရှိခြင်းမောသံဃာတော်အရှင်မြတ်ဗောဓုတိသဝပါဏိနံခတိမြတ်စွာသတ္တဝါတို့၏အနုတ္တရံအတုမရှိမြတ်လားစွာသောဘုညခေတံကောင်းမှုမျိုးတို့ဆိုင်ပြုကြချရာလေယာမြေကောင်းကြီးတပွဲ လောကီလူပြင်းရဲ့လောကရဲ့အတွင်း၌သမုပ္ပန်သောကောင်းစွာမသွေပွင့်သောဘောဗောဓမူလာပါ၏။ဣတိနသစ္စာဝဇိနာဤသို့နှုတ်သံဘောဓုပြံ၍ဟောမှန်စွာပြောဆိုရသောပနာမသစ္စာစကားကြောင့် သာတောတရားချစ်ခင်စေကောင်းဝိညာဉ်ကုန်သောသင်္ဓုရောစဉ်တရားနာပရိသတ်ဘောင်တို့သည်သုခိတအန္တရေပြောက်ပြဲစီဝတ္တလျက်စေဆွှင်လံဝဘဒတာချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်း နေတုခာသာကိုယ်ဤဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါတို့ဤဆင်းခြင်းဆိုသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဝေယသာအတ္တနုဝါဒဘိပရာနုဝါဒဘိ ดันดาบีทุกขติบีอสาสิกงตมกองโตบีอปองโตมาเลกินเวจะกงติหวนตุဖြစ်ကြပါစေกงตะดีเนตอกาสามัญญุมะเมนตะโหชิญ၍ သောယေမနောကြောင့်ကြမှုဆွေကိုကျွေးရင်တို့မှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကုန်သတည်းဟွန်တုယခုစွာသောသစ္စာစကားနှင့်ဘုလိုအပ်သောမေတ္တာတတ်ရှင်ဝါတို့ကြောင့်အချိန်မကြာကိုစီကိုငါဖြစ်တော်မူနိုင်ကြပါစေကုန်သတည်း ချမ်းသာသလိုတတ်သာသလိုထိုင်ပြီးတော့နာပါ။ဗာတရားလဲအမေအိုရဲ့ဓမ္မအောင်လံနဲ့နော်။ယောဇဝဒတတံဇီဝေကုသိတောခိနဝီရိယော ဧကဟံဇိဝိတံတိယောဝိရိယမာရပ္ပတောဒလံယောဇဝဒတတံဇိဝေကုသိတောခိနဝိရိယဧကဟံဇိဝိတံတိယောဝိရိယမာရပ္ပတောဒလံ ဧကဝေပရိသလေးပါးရှင်သာရှင်သမီးတော် ယောဇအကျင်ပုဂ္ဂိုလ်တယောက်သည်ကကုသိတော်ဖြင့်ယဉ်ငွေလာသည်ဖြစ်၍ဟိနဝီရိယမိမိမှရှိနေတဲ့လုံလဝရိယတရားတွေကိုလျှော့ချထားသည်ဖြစ်၍ဝဒသတံနှစ်ပေါင်းတရာကာလကြာအောင်စေစည်းဝေယအကယ်၍များအသက်ရှင်နေခဲ့ညာအောင် သတ္တဗုဂ္ဂလသာထိုလုံးလဝရိယကင်းပြင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်ဤဇီဝိတံဇီဝနာတော်ဒီဘဝဒီသာသနာကြီးမှလာပြီးတော့အသက်ရှင်ရခြင်းသည်ဒီရောတကယ်မြတ်တဲ့အသက်ရှင်ခြင်းသည်နာဟောတိဘယ်တော့မှမဟုတ်ပါကြီး
ပါပိယောယုံရနေအောက်တောင်းကြတဲ့အသက်ရှင်ခြင်းသည်ဟောဒီဖြစ်ပါပေ၏ဝရိယမိမိတို့ရှိအပ်တဲ့လုံလဝရိယတရားကိုတောင်းလမြဲမြဲမြောင်ပြင်းပြင်းထန်ထန်အရဘတော်အရဘံတသအာဓုအသောပုဂ္ဂိုလ်၏ ဧကဟံတဏိတယတဏနတဏာဤကလေးမြဇီဝေတံဇီဝနာတောဒီဘဝဒီသာသနာဤအတွင်မှလာပြီးတော့အသက်ရှင်ခြင်းသည်သေရတကယ်မြတ်တဲ့အသက်ရှင်ခြင်းသည်ဟောဒီဖြစ်ပါပေ၏ပါပိယောယုံရနေအောက်တောင်းကြတဲ့အသက်ရှင်ခြင်းဆိုတာ နာဟောတိဘေသောအခါမှမဖြစ်ပါကြ။ဤသည်သောဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဝိရသဝနံဝရိယတရားရဲ့ဂုဏ်ကျေးဇူးကိုဩဇာကရုဏာရှိသောမေတ္တာအဖြင့်မင်းကြတော်မူခဲ့ပါပေသတည်း သေးတဲ့ဟောဒီဂါထာလေးကိုမြန်မာလို့တဲ့တဲ့ပြန်လို့ပြောကြဟောကြမယ်ဆိုရင်လူတယောက်ဟောဒီဘဝဟောဒီသာသနာဤထဲမှာနှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ခွင့်ရမယ်သေးတဲ့နှစ်ပေါင်းဘယ်လောက်လဲနှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ခွင့်ရနေတဲ့အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည် လုံလဝရိယတွေကလည်းကင်းနေမဲ့ပြင်းပြင်းရည်ရည်နဲ့အသက်ရှင်နေမယ်ဆိုရင်နဲ့အဲဒီလုံလဝရိယကင်းပြီးတော့ပြင်းပြင်းရည်ရည်နဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်ရဲ့နှစ်ပေါင်းတရာကာလကြာအောင်အသက်ရှင်ရခြင်းသည်ဒီဘဝဒီသာသနာဤထဲမှာလာပြီးတော့အသက်ရှင်ခွင့်ရလိုက်တာဖြင့်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူး ဝရိယကင်းပြီးတော့အသက်ရှင်နေနှစ်တရာပဲနေရပါစေပြိဿမြတ်သောအသက်ရှင်ခြင်းဖြစ်ပါမှာမြတ်သောအသက်ရှင်ခြင်းမဖြစ်သလိုပါပဲဒီဘဝကြီးထဲမှာအကြာကြီးနေသွားလို့ဝရိယကင်းပြင်းပြင်းတွေ့တွေ့နဲ့အသက်ရှင်နေအချိန်မှာကုသိုလ်လုပ်ငန်းတွေပါတစ်ခုမှမပြုခဲ့အကုသိုလ်တွေနေတာအချိန်ကုန်သွားတဲ့အတွက်ကြောင့်နဲ့ အဲ့ဒီပုဂ္ဂိုလ်ရဲ့ပြန်ရလမ်းကရောပရိသတ်ရဲ့အမြင့်ရောက်မလားအနစ်ရောက်မလားအနစ်ရောက်ဦးမှာဟုတ်လားဒီဘဝကြီးထဲမှာလည်းနှစ်ပေါင်းတရာနေခွင့်ရတယ်မြတ်သောအသက်ရှင်ခြင်းမရယုံနဲ့မကဘဲနဲ့ယုံနိုင်နဲ့အောက်တန်းကြတဲ့ဘဝကိုသွားရမယ်အသက်ရှင်ခြင်းဆိုရင်ခေတ်စကားနဲ့ပြောရင်ပရိသတ်ရဲ့လွမ်းလောက်ပါမလား မလွတ်တော့ဘူးနှစ်တရာဘာသွားပြီးတော့တန်ဖို့ရှာမနေဟုတ်လားအဲဒီလိုနှစ်ပေါင်းတရာကာလကြာအောင်ပြင်းပြင်းထန်ထန်ဝရိယကင်းပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်ခွင့်ရခြင်းဒီပါတန်ဖို့မှမရှိတဲ့ယုံနေတဲ့အသက်ရှင်ခြင်းဖြစ်တယ်လို့ပဲဒီဘဝဒီသာသနာဤထဲမှာလူဖြစ်ခွင့်ရတဲ့အချိန်လူသားတရားရဲ့ထက်သန်တဲ့လုံလဝရိယတရားကို မြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အာရဘတော်အာရဘတသအမြဲတမ်းအာထုတ်နေတဲ့ပုဂ္ဂိုလ်ရဲ့ဝရိယတရားကိုထက်လက်ထက်သန်နဲ့မြင်းလေးမြင်းမြန်နဲ့ပြင်းပြင်းထန်ထန်နဲ့အမြဲတမ်းအာထုတ်နေတယ်ဆိုရင်အဲဒီလိုဝရိယတရားမြင်းမြန်မြန်ပြင်းပြင်းထန်ထန်နဲ့အာထုတ်နေပြီးတော့ ဒီဘဝဒီသာသနာမှာတနည်းတည်းရဲ့တဏ္ဍနဲ့တဏ္ဍာယီတခဏလေးမြတ်အသက်ရှင်ခွင့်ရပါစေတဲ့ပရိသတ်အဲ့ဒီခဏလေးအသက်ရှင်ခွင့်ကခဏလေးလို့ဆိုတော်လဲပဲမြတ်သောအသက်ရှင်ခြင်းပါဤတော့ပရိသတ်အသက်ရှင်ခွင့်ရတာကြာတာမကြာတာနှစ်ရှည်တာနှစ်တူတာဒီပဒါနဟောရလားမဟုတ်ဘူးပရိသတ်
အသက်ရှင်ဝေရတာကြာတာမကြာတာနိဒိုရာနိစီရာတိဗဒာနာမဟုတ်ပါဘူးလူဘဝလူခန္ဓာရတဲ့အချိန်လူသားတရားရဲ့တဏ္ဍာမှာရှိရမယ်ထက်သန်တဲ့လုံလောက်ဝရိယတရားတွေကင်းပြီးတော့အသက်ရှင်မယ်ဆိုရင်နိတရာအသက်ရှိပါစေအဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းသည်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးလူသားတရားရဲ့လုံးလာဝရိယတရားတွေကိုထက်ထက်သန်သန်မြင်းမြင်းမြန်းမြန်းပြင်းပြင်းထန်ထန်အမြဲတမ်းအာထုံကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တခဏလေးပဲအသက်ရှင်ခွင့်ရပါစေအဲ့ဒီတခဏလေးကပရိသတ်အမြတ်ဆုံးနိဗ္ဗာန်အထိပို့နိုင်တဲ့အတွက်ကြောင့်နဲ့အဲ့ဒီတခဏလေးအသက်ရှင်ရတာကမှမြတ်သောအသက်ရှင်ခြင်းဖြစ်ပါတယ်ဒီလောက်ပြောပြင်ပရိသတ်ကိုကိုကိုဝေပန်လို့ရမသွားဘူးလားငါသည်လုံလဝရိယတွေထက်သန်ပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားငါသည်လုံလဝရိယတွေကင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားယေလို့ကိုကိုကိုဆင်ခြင်သုံးသပ်လိုက်ပြီးဆိုရင်ပရိသတ်ကိုယ့်ရဲ့အသက်ရှင်ခြင်းဟာအမျက်ဖက်ပါနေတယ်အယုတ်ဖက်ပါနေတယ်ဆိုတာကိုယ်တိုင်ဆုံးဖြတ်လို့မရဘူးလားရတယ်ဒီတော့ပြိဿဘယ်ဘက်ပါသွားဟင်ဘယ်ဘက်မှမပါဘူးဖေဟာတပည့်တော်တို့ကအထက်လည်းမသွားခြင်းမူအောက်လည်းမသွားခြင်းမူအလင်မသခောစကပဲနေခြင်းမှာဘယ်ဘက်မှမပါဘူးမို့လားကိုကိုကိုတော့မသိဘူးမို့လားအေးပြိဿတခါတခါကိုရှောင်းနှမ်းနေတဲ့လံခရီးကဘယ်ကိုသွားနေတယ်ဆိုတာတော့ဥတေရမသိဘူးဆိုရင်ကိုယ်ကိုယ်ကိုရည်စရာကြီးဖြစ်မနေဘူးလားဤတော့ပြိဿယေမိမိဟောဒီလူဘဝရတဲ့အခိုင်လေးကချိန်ပြီးတော့ကြည်လိုက်စမ်းပါလူဘဝဆိုတဲ့ရခဲ့တဲ့ဒုံလဘာတရားကိုလည်းမိမိတို့ရနေတယ်ရနေတဲ့အချိန်ကြည်လိုက်ပြန်တော့ဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှဘုရားရှင်သတ်တော်ထင်ရှားမရှိပေမယ့်ပြိဿယေဘုရားရဲ့ကိုယ်စားမကန်တဲ့တရားတော်ရဲ့အစုံအမတွေသာသနာကြီးနဲ့တည်တံပြီးတော့လူဖြစ်ခွင့်ရနေတာလူလည်းဖြစ်တဲ့သာသနာနဲ့ရောကြုံမနေဘူးလားလူဖြစ်ခွင့်လည်းရနေတယ်သာသနာကြီးနဲ့လည်းကြုံတွေ့ခွင့်ရနေတယ်သာသနာကြီးနဲ့ကြုံမြန်တော့လေပရိသတ်ကြီးကိုယ်တိုင်ကဟောဒီသာသနာထွန်းကားနေတဲ့ဟောဒီနိုင်ငံမှာလူဖြစ်ခွင့်ရနေတယ်နိုင်ငံရဲ့လူမျိုးရဲ့ဘဝရဲ့ဆင်းရဲချမ်းသာကိုဒုပရိသတ်ဘာရင်းနဲ့ဘလို့ပဲပိုင်ပြီးတော့ပြောပြောအခုကိုရနေတဲ့ဘဝကတော့တကယ်လူသားတယောက်ရဲ့မြင့်မြတ်တဲ့ဘဝကိုကောင်းကောင်းကြီးရမနေဘူးလားအကယ်၍များတို့တရားဓမ္မပေါ်သူတော်ကောင်းနေလူဖြစ်ခွင့်တော့ရပါရဲ့သာသနာထွန်းကားတဲ့ဟောဒီခင်မလည်းလူဖြစ်ပါရဲ့သို့သောသာသနာမရှိတဲ့နိုင်ငံမှာများသွားပြီးတော့လူဖြစ်နေမယ်ဆိုရင်သာသနာကြီးနဲ့အခွင့်အခါကြုံတော်လဲပြိသတ်ရင်သာသနာနဲ့ထိတ်တိုက်တွေ့နိုင်ရဲ့လားမတွေ့နိုင်ဘူးဒါကြောင့်အခွင့်ကောင်းကတော့ဒုပြိသတ်လက်ထက်အကုန်ရမနေဘူးလားအကောဆွေကြောင့်အကျိုးကိုခွဲခြားတတ်တဲ့လူသားတယောက်လည်းဖြစ်နေတယ်အကောင်းအစွာကြောင့်အကျိုးရင်းနဲ့ဆုံးမနေတဲ့မြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလည်းလူဖြစ်ခွင့်ရနေတယ်။သာသနာတော်တွင်မှလည်းလူဖြစ်ခွင့်ရနေတယ်။အကြောင်းကောင်းလေးပေါင်းမိပါလျက်ကဲ့နဲ့ကိုယ့်ရဲ့လုံလဝရိယတရားတွေထက်ထက်သန်သန်ပထားလိုက်ဖို့ဆိုရင်အကျိုးကောင်းတွေရသင့်ပါလျက်ကဲ့နဲ့မရဘဲနဲ့လွယ်သွားမယ်ဆိုရင်နဲ့မမြင်ရသေးတဲ့အနာဂတ်ကိုကြိုတွေးကြည့်စမ်းငါဟာဒီလိုအကြောင်းကောင်းကောင်းနဲ့ပေါင်းစုံပြီးလူဘဝရဖို့နောက်ထပ်မျောလင်းခွင့်ရှိသေးရဲ့လားလို့ကြောက်တက်မယ်ဆိုရင်စဉ်းစားဖို့မကောင်းဘူးလားကောင်းတယ်ပြိဿအခုဘလောက်အကောင်းကြီးရနေလဲကဲပြိဿအကယ်၍များတို့ပြိဿဤရက်လိုနေရဟုတ်လားအဲ့ဒီအာရကဘာမှာလူသွားဖြစ်သာသနာမြတ်စွာဘုရားပွင့်တဲ့ခေတ်ကြီးထဲမှာလူဖြစ်တာမှန်တော်လဲဘုရားသာသနာမရှိတဲ့နိုင်ငံမှာလူဖြစ်သွားပြီဆိုရင်ပြိဿသာသနာနဲ့အဆက်တဲ့အကျင့်အလုပ်လုပ်လို့ရပါမလားမရဘူးဟုတ်လားဒါကြောင့်အလွန်ကောင်းတဲ့အခွင့်အရေးတွေကိုယ့်လက်ထဲမှာရှိမနေဘူးလားရှိနေတယ်မ
မိမိတို့ရဲ့လက်ထဲမှာအလွန်ကောင်းတဲ့အခွင့်အရေးကောင်းတွေရပေးရညတော်လေဝရိယကင်းပြီးတော့ပြင်းပြင်းတွေ့တွေ့ရင်းနဲ့အသက်ရှင်နေမယ်ဧကစားကကာမဂုဏ်ခံစားကပြောကပါကနဲ့ဒီလူဘဝမှာနေတတ်ပြီးတော့ပြန်ထွက်သွားမယ်ဆိုရင်ပြိတ္တရေလူဖြစ်ရတာတန်ဖိုးရှိဖို့နေနေတာသာ အပေလေးပါးကိုသွားဖို့ရအတွက်ရိတ်ခါလာစုတာနဲ့တော့တူသွားတတ်ပါတယ်မဟုတ်ဘူးလားဒီတော့လူဘဝကနှမျိုးပဲရှိတယ်ကုသိုလ်ရရင်ရမရရင်အကုသိုလ်ပဲဒီတော့ကုသိုလ်ရတဲ့လမ်းကြောင်းပေါ်မရှောင်မိသမျှပြိတ္တရေဘယ်လမ်းကြောင်းပေါ်ရောက်မလဲအေးအပေအတွက်ရိတ်ခါလာရှာသလိုကြီးဆိုရင်မရှုံးဘူးလားဒီတော့ပြိတ္တ ဒါနာကောင်းမှုမှာပဲဖြစ်ဖြစ်သီလကောင်းမှုမှာပဲဖြစ်ဖြစ်ဘာဝနာကောင်းမှုမှာပဲဖြစ်ဖြစ်ဒါကဘာသာရေးနဲ့ပတ်သက်တဲ့သက်ဆိုင်တဲ့ထိုင်ရိုက်စကားအေလောကီပညာရေးမှာပဲဖြစ်ဖြစ်စီးပွားရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ယာတုကုန်သိတဲ့ရှာတဲ့နေရာမှာပဲဖြစ်ဖြစ်နေရာတကာမှာပြိတ္တရေးတိကြတာတစ်ခုကတော့ဝရိယတိရှိဆုံးကပါပဲ ဝရိယမရှိရင်ပညာသင်နေတဲ့ကျောင်းသားတွေရောပရိသတ်ရေအဆင့်တန်းမြင့်တဲ့ပညာရက်ကိုရပါမလားမရဘူးဟုတ်လားအကုန်လုံးကိုယ့်ရဲ့ဘေးနားမှာပညာရှင်တွေကိုချိန်ကြည့်လိုက်ဇေယျဝန်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အင်ဂျင်နီယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေလည်းမြောင်များစွာရှိတယ်အေးဒီတဲ့နှိမ့်ကြည့်လိုက်တော့ပရိသတ်ရေဆယ်တန်းမအောင်မဲနဲ့ကလေးကချင်းဖြစ်သွားတာတွေရောမရှ
ပညာရေးတွေအကုန်လုံးကိုခွဲကြည့်လိုက်တဲ့အခါအခြေခံအကြဆုံးကွဲပြားခြင်းရဲ့လမ်းကြောင်းသည်ဘာဖြစ်သွားလဲဝရိယတရားပဲဟုတ်တယ်မို့လားဝရိယတရားပဲဒါဥစဉ်တို့ကဘာကြောင့်ပြောလဲဥစဉ်တို့နဲ့ငယ်ငယ်ကအတူတူပညာသင်ခဲ့တဲ့ငယ်ချင်းနေပဲပြိဿရေအခုအချိန်လေးဘာမှမကြည့်သေးတဲ့40ပန်းဝန်းကျင်အရွယ်လေးရောက်ကြတဲ့အခါတယောက်နဲ့တယောက်ဆုံလို့ကြည့်လိုက်တော့တချို့လဲဓမ္မစည်းရအောင်သွားတာရှိတယ်တချို့လဲတိုးလို့တန်းတန်းအကြီးတန်းနဲ့ပြန်ပြီးတော့နေရတာရှိတယ်တချို့လဲပဲဟိုမရောက်ဒီမရောက်ဓမ္မစည်းရမအောင်အကြီးတန်းတော့အောင်ရဲ့ဟိုဟာလို့လို့ဒီဟာလို့လို့ဗီရင်လို့လို့ရတရားလို့အကုန်လုံးပြိတ္တရလူလိုပြောရင်လိုင်းစုံလိုင်းကြောင်နေအများကြီးဖြစ်သွားတယ်ဟုတ်လားအကုန်လုံးပြန်ချိန်ကြီးလိုက်တော့ပြိတ္တရညာဟာဒီလောက်ကြီးပဓာနာမဟုတ်ဘူးဝရိယနဲ့တမာတိကပဓာနာပဲဟုတ်လားဝရိယနဲ့တမာတိကွာသွားလိုက်တာလူဘဝတွေရဲ့ပညာရေးပိုင်းဆရာတွေမှာရောတယောက်နဲ့တယောက်ကွာမသွားဘူးလားဝရိယတရားကခွဲခြားမိလိုက်လို့ပညာရေးတွေမှာတယောက်နဲ့တယောက်အနစ်နဲ့အမြင့်နဲ့အနစ်နဲ့အမြင့်နဲ့ကွာပြီးတော့သွားရတယ်လို့ပဲစီးပွားရေးနေပဲကြည့်လိုက်တော့ရောပြိဿရေဝရိယတရားဒီမပါပဲရပါမလားမရဘူးပြိဿဒီခေတ်ကြီးထဲမှာဆိုရင်ဝရိယကနှစ်ဆတော့တင်ထားဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ပညာရေးမှလည်းဝရိယမပါရဲ့နောက်ကနေခဲ့ရသလိုပဲဇီဝရေးနဲ့တခြားတခြားအရေးတွေမှလည်းပဲဝရိယမပါတော့နောက်ကကြံခဲ့ကြတာပါပဲဒီတော့ဝရိယတရားကအကောင်းနေကြည့်ရွေးပြောရင်ရောဝရိယတရားနဲ့ပဲရှင်ပြောလို့မရဘူးလားပညာရေးပြီးတော့ကုသိုလ်ရေးကြည့်လိုက်ဒါနာကောင်းမှုလုပ်ငန်းကိစ္စတွေမှာလည်းပြိဿရေးဝရိယနောက်ကျသွားတဲ့ပုဂ္ဂိုလ်တွေမိမိလူမဲ့လို့ရည်မှန်းထားတာတောင်မှသူများရှိကလူသွားလို့နောက်ကကြတော့နောက်ဆုံးဟာပဲလူရတာဖြစ်တတ်ပါတယ်ဒါနာကောင်းမှုမှာတော့ပြိဿကိုနောက်တလန်းနောက်ကျသွားရင်ကိုလူကျင်တဲ့အလူတွေဆန္ဒရှိပါရက်ကင်းနဲ့လက်လွတ်ရတာကိုယ်တိုင်စဉ်းစားကြည့်ကြုံမှုသလားမကြုံဘူးလားကြုံမှုတယ်ဟုတ်လားဒါနာကောင်းမှုမှကြုံရတယ်လို့သီလကောင်းမှုမှလည်းဝရိယနဲ့လို့ဝရိယကင်းလို့မရနိုင်တဲ့အချိန်တွေမြောင်များစွာအမျက်ဆုံးဖြစ်တဲ့ဘာဝနာကောင်းမှုကိုအချိန်မီမပွားထားတဲ့အတွက်ကြောင့်ဘဝနောင်ဤမှာတန်တရာလွတ်ကြောင်းမပြောပါနဲ့ဒီဘဝကြုံလာတဲ့လောကရန်တရားကိုတော့မှဘယ်စီးနဲ့မြာမှမသီလအောင်ခံစားရတတ်ပါသေးဒီတော့ဝရိယတရားရဲ့ရှေ့ဆောင်မှုနဲ့ဝရိယတရားရဲ့နောက်ကျမှုဟာလူသားတွေရဲ့ဘဝတွေကိုတလွာစီတလွာစီပိုင်မသွားဘူးလားပိုင်သွားတယ်
ဒါဆိုရင်အားလုံးသောတို့တကားဓမ္မပေါင်းသူတော်ကောင်းနေဒီနေရာမှာတရားဝဲကိုကျင့်ပါနေတဲ့ဆိုတာကအစောကြီးတဲ့ကဒီပေမဲ့လာခြင်းနဲ့ပုဂ္ဂိုလ်တွေကနေတိုင်းနေတိုင်းရောက်အောင်လာနိုင်ပေမဲ့ပြင်းနေတဲ့ပုဂ္ဂိုလ်တွေနောက်နာကနေတိတ်ခွေဆောင်ပြီးတော့ဖြစ်စီတွေဆောင်ပြီးတော့နာမဲ့ပုဂ္ဂိုလ်တွေကြတော့ဟောဒီနေရာရောက်ပါမလားမရောက်နိုင်ဘူးအာယုံဉာဏ်ပြိတ္တတူရဲ့လားမြင်ရတဲ့အမြင်အာယုံလက်တွေ့အာယုံနဲ့ဘီစီဒီကိုကြည့်ရတဲ့အရာသာတူပါမလားမတူတော့ပြိဿသေးကြတာတခုကတော့ဒုပြိဿပြန်သွားရင်သေးကြပေါ့အဲ့ဒီလူတွေကတရားပွဲတာမလားအိမ်ပေါက်ကငုတ်တုတ်ထိုင်ပြီးဟေးနောက်ကြလိုက်တာရေတရားဘယ်လောက်တောင်ကြာလို့တော့ဟောစာမေးပြီဟုတ်လားပြီးလို့ချင်းဘာတရားဟောတော့ဘာတရားမပြီးနိုင်ဘူးဖြေရတဲ့လောလားဘာတွေဥတည်ပြီးဟောတာတော့ပြီးနေပြီးတော့နောက်ဆုံးကြတော့ရရလာရင်ဟုတ
ာလူကဖြည့်ခြင်းမှန်းသည်မဖြည့်ခြင်းမှန်းသည်ကို့မှာမျက်နှာငယ်လေးနဲ့မေးမနေရဘူးလားမပြောနဲ့ပရိသတ်ဟုတ်လားသိခြင်းကိုယ်တိုင်သွားခတင်းနဲ့နာပြောချလိုက်ဟုတ်လားအဲ့တော့ပရိသတ်ဝရိယတရားဟာဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတရားတွေမှလည်းသူကရှေ့ဆောင်သွားတယ်လို့မကောင်းတဲ့နေရာတွေကိုပျော်တာ၊မွေ့တာ၊သွားတာ၊လာတာကြတော့ရောပြိတ္တဝရိယမပါလို့ရောက်ပါမလားဒီနေရာလေးမှာထွန်တွဲလိုက်ဟောဒီနေ့လိုနေမျိုးဒီနေ့ပါနေပါလေဒီနေ့ပါနေတနင်္ဂနွေနေ့ဟုတ်လားတက္ကະတွေဒီလောက်မြင်ရတာကံကောင်းတယ်လို့မှတ်ဟုတ်လားဘာဖြစ်လို့လဲဒီနေ့ဒါပရီးမီးယားဘောလုံးရှိတဲ့နေ့ဟုတ်လားဟုတ်လားဒီနေရာတရားဝဲကိုအားခဲ့ပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကရောက်အောင်လာကြသလိုပရိသတ်ကြီးဒီကနေ့ပဲယဟန္တာဖြစ်အောင်ဟောမယ်နိဗ္ဗာန်ပို့ပြီးတော့အရောက်ဟောမယ်လို့ဟောခြင်းသလောက်ဟောဘောလုံးဘွဲမခွာနိုင်တဲ့ပုဂ္ဂိုလ်တွေကြတော့လေဘောလုံးဘွဲရှိရလက်ဖက်ရည်ဆိုင်ကိုတန်းပြီးတော့မပြေယုံတမဲသွားလာကြတော့ရောဝရိယမပါဘဲနဲ့ရပါမလားဒီခြေစုံမဲနော်ဝရိယကပရိသတ်ကောင်းတဲ့နေရာကိုသွားနေတာလဲဝရိယခြေစုံနဲ့သွားနေတာပါပဲအေးဟောဒီလောကုတ္တရနေပဲဆန့်ကျင်ဘက်နေရာတွေသွားနေတော့ရောဝရိယမပါပဲနဲ့ရပါမလားတက္ကမကြီးတွေဆိုရင်လည်းတရားဝဲအားခဲလို့လာရတဲ့ပုဂ္ဂိုလ်တွေမြောင်များစွာရှိတယ်လို့ဟိုနေရာဒီနေရာဟိုကလက်ဒီကလက်သွားတဲ့ပုဂ္ဂိုလ်တွေရောပြိဿကြီးဝရိယမပါပဲနဲ့ရောက်ပါမလားကဲသူတို့ကပူတော်ထက်တန်ရသေးတယ်ပရိသတ်ရေအချိန်မီမရောက်သွားရင်ပွဲလွတ်သွားမှာဆိုတော့အပြေးသွားရအောင်မှာဟုတ်လားဒီတော့ဝရိယတရားဒီကောင်းတဲ့နေရာသွားရင်လေဒီခြေဒီလက်ဒီရုပ်တရားနဲ့မကောင်းတဲ့နေရာသွားရင်ရောပရိသတ်ဒီတိုင်းပဲတရားဝဲအားခဲ့ပြီးတော့လာရတဲ့တခါကြီးဒီရှိကြသလိုပရိသတ်ရေဒီနေရာမှာလူတွေမြောင်းမြောင်းများများရှင်းရှင်းလင်းလင်းမြင်ရသလိုပဲဗီယာစတေရှင်တွေမှာသွားကြည့်လိုက်တော့ရောခုံလို့ကလို့မော့လို့တောက်လို့ပြောမနေဘူးလားအဲ့ဒီလူတွေရောဝရိယနဲ့အချိန်မီမသွားရင်ပရိသတ်ရေကိုချက်ပွိုင်းလေးတွေလွဲမသွားဘူးလားလဲသွားမယ်ဒီတော့ဝရိယတရားသည်ခုနေရာသွားလဲဒီဝရိယပဲဒီနေရာသွားလဲဒီဝရိယပဲဆိုတော့သို့တော့ဝရိယလို့အမည်တစ်မျိုးတည်းတူပေမဲ့သွားတဲ့နေရာချင်းတူရဲ့လားလှုပ်တဲ့အလှုပ်ချင်းတူရဲ့လားရည်ရွယ်ချက်ချင်းတူရဲ့လားအေးသွားတဲ့အနေအထားမတူဘူးလှုပ်တဲ့အလုံးမတူဘူးရည်ရွယ်ချက်မတူဘူးဆိုရင်ပရိသတ်ရှင်းရှင်းလေးပါပဲအဖြေကထွက်နေပြီးအကျိုးပေးကြတော့ရောတူပါမလားဒါဆိုရင်တရားဝင်အားခဲလို့လာရတဲ့ဒုဓမ္မဆွေတော်မျိုးတော်တွေကတရားနာရတဲ့ကောင်းမှုကုသိုလ်ရလဲတဲ့အတွက်ကြောင့်ချမ်းသာရမလားဆင်းရဲရမလားဘယ်သည့်ချမ်းသာမှာလဲနိဗ္ဗာန်သိတယ်ပြောမယ်တော့လားနိဗ္ဗာန်တော့လုံးဝမလျှော်ဘူးသူကဘယ်တော့မှဘယ်နေရာပြစ်ပြစ်နိဗ္ဗာန်ပဲအတဲ့ပဲဟုတ်လားလွဲကမှလွဲရောဒါဆိုရင်တို့ပရိသတ်ကနိဗ္ဗာန်သွားမယ်ဆိုရင်အဲ့ဒီနေရာဟိုနေရာတွေကိုသွားနေတဲ့ပုဂ္ဂိုလ်တွေကြတော့ပရိသတ်ကြီးဘယ်ရောက်မလဲကိုဟာကိုပို့တာကျုံနဲ့မဆိုင်ဘူးဟုတ်လားသူတို့ကြတော့နိဗ္ဗာန်နဲ့ဟိုလူကြီးကတော့ပြစ်ထဲလိုက်တာငရဲကိုဒါလိုက်မယ်ဟုတ်လားပေါ်တော်ပေါ်မလာတော့မြုပ်ထဲလိုက်တာဟမ်ပရိသတ်ရဲ့အဲ့ဒါပဲဝရိယတရားဟာဝရိယနဲ့အသက်ရှင်ခွင့်ရရင်နှစ်ပေါင်းတရာအသက်ရှင်ခွင့်ရဝရိယကင်းနေပေမဲ့အဲ့ဒီပုဂ္ဂိုလ်ဝရိယကင်းနေတယ်ဆိုရင်တန်ဖိုးမရှိဘူးခဏလေးအသက်ရှင်ခွင့်ရပါစေဝရိယနဲ့အသက်ရှင်ရရင်တန်ဖိုးရှိတယ်ဆိုတော့လေပရိသတ်ရဲ့ဝရိယကြတော့ခွဲခြားဖို့မလိုအပ်ဘူးလား
lu ade, hala, tajam. Ada bi kili dama zaboyan wego puban zidat laumya zidat to. Mimi nalo dare ma kini de loba kili da doda kili da moa kili da mana kili da kili da dia rego pulau bido kotama malaye au. เจ้านั่นตัวเอาได้เพียงนี้เลยวริยะเดียมโยกมาพุทธาสินอมยะกะตัมมะปะรันลงละวริยะเดียลุขอบาเรอาวริยะเนี่ยตัมมะปะรันลงละวริยะเดียเรกูโก้นอกเสียได้ไข่เพชรซีนี่เนี่ยกิเลสตาเดียสู้ฤกูมีเนี่ยแม่งตะโลหลอมย้ายไปแล้วกูทําละเยอ๋อเป็ดๆตาๆจูซาอาทุฏเดวริยะမျိုးကို ရှင်တော်မြတ်ဘုရားကဒီနေရာမှာဆုလိုပါတယ်ဟုတ်လားဒီတော့ပြိဿဝရိယတရားကဘယ်နေရာမှာအကောင်းကောင်းထားရမလဲဆိုရင်၄ချက်ပေါ်လာပါတယ်ဘယ်နှချက်ပေါ်လာလဲအနုဘာနာနာဘာဝကနာအနုဘာဒယဝါယမောမြန်မာလိုပြန်လိုက်တဲ့အခါကျတော့မဖြစ်သေးတဲ့အာဟုသောကာယကံဝစီကံတရားစုတွေကို မိမိရဲ့ယုတ်တရားနန္တရားမှာမဖြစ်အောင်နဲ့ကြိုးစားရွေးရှောင်ခြင်းလိုက်နိုင်ခြင်းသည်နံပါတ်၁သမ္မပရံလုံးလဝရိယတရားပါပဲမြတ်စွာဘုရားမိနဲ့ဝရိယနဲ့ခဏလေးနေရပေမဲ့အဲ့ဒီခဏလေးဟာတန်ဖိုးရှိတယ်မြတ်သောအသက်ရှင်ခြင်းဆိုတဲ့ဝရိယဟာဘယ်လိုဝရိယလဲဆိုရင်ပြိဿနံပါတ်၁က ကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံမှာမဖြစ်သေးတဲ့မလွန်ကျူးသေးတဲ့အာဟုသောတရားတွေကိုမဖြစ်အောင်မလွန်ကျူးအောင်ကြိုးစားနိုင်ခဲ့ရင်နဲ့အဲ့ဒါပြိဿရဲ့တမ္မပဒံလုံးလဝရိယတပတ်ပိုင်ပါပြီ။ကဲပြိဿကိုဟာကိုအခုကိုကိုကိုသုံးသက်ကြည့်နော်တို့ပြိဿဘုဒ္ဓဇင်နေဆိုတော့အာဟုသောကာယကံနေပြုဘူးသလားမပြုဘူးလား။ ဝစီကံနေပြောဘူးသလားမပြောဘူးလားမနောကံနေကြံဘူးသလားမကြံဘူးလားကဲမိမိတို့ပြုလိုက်တယ်ပြောလိုက်တယ်ကြံလိုက်တယ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံနေကိုမပြုခင်မပြောခင်မကြံခင်တုန်းကကိုယ်စိတ်ထဲမှာသိနေတဲ့အသည့်ဒီကုသိုလ်နဲ့အာဟုသောဆိုတာကိုတော့တော်တော်များများဗုဒ္ဓဘာသာကြီးအစောကြီးတည်းကခွဲခြားပြီးတော့သိသလားမသိဘူးလား သိလားမသိဘူးလားသိရင်ဘာဖြစ်လို့လွန်ကျူးတာလဲဆိုကြတဲ့ကပရိသတ်ရဲ့အရှင်းဆုံးကတော့ကိုယ့်ရဲ့လွန်ကျူးလာတဲ့အာဟုသောစိတ်တက်လွန်ကျူးမဲ့အာဟုသောစိတ်တက်ကိုမထိမ့်သိနိုင်တဲ့ဝရိယကင်းနေတဲ့စိတ်တက်ကလွန်ကျူးတဲ့အဆင့်ကိုရောက်မသွားဘူးလားအဲ့ဒါပဲပရိသတ်ရဲ့ဟောဒီနေမှာပါနေတဲ့ဘုဒ္ဓဆင်ဗုဒ္ဓဘာသာဝင်လူသားအလုံးတို့သည် လွန်ကျူးနေတဲ့အာဟုသောတွေကိုမသိလို့လွန်ကျူးတယ်မိတဲ့ပုဂ္ဂိုလ်ကအလွန်ရှားပါတယ်။သိပါလျက်ကင်းနေမိမိရဲ့စိတ်မှာတောင်းရလာတဲ့လောဘဒေါသမောဟမာနကိလေသာတရားစုတွေကိုထိမ့်သိနိုင်စွာမရှိတဲ့လုံလဝရိယကင်းသွားတဲ့အတွက်ကြောင့်အာဟုသောတွေကိုလွန်ကျူးမိတတ်ပါတယ်။မှန်သလားမမှန်ဘူးလား။မကောင်းဘူးဆိုတာသိသလားမသိဘူးလား။ ငရေကြီးမယ်ဆိုတာသိသလားမသိဘူးလားသိပေမဲ့ပြိတ္တရေမကောင်းမှုဆိုတာလည်းသိတယ်ငရေကြီးမယ်ဆိုတာလည်းသိတယ်ဖယားနဲ့တကွာသူတော်ကောင်းနေမကြိုက်ဘူးဆိုတာလည်းသိတယ်သိပင်သိညာတော့လည်းပဲအဲ့ဒီသိသည်ကြီးနေပဲတဲ့ကာယကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်ဝစီကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်မနောကံမှာအာဟုသောတွေလွန်ကျူးလို့နေတတ်တယ်အဲ့ဒါပဲ မြတ်စွာဘုရားကမကောင်းဘူးဆိုတဲ့အကုသိုလ်ကိုယ်လည်းမချမ်းသာသူတစ်ပါးလည်းမချမ်းသာဟုတ်လားအနာဝဇဒုက္ခဝိပါကလက္ခဏာကိုယ်အတွက်လည်းအပြစ်မကင်းသူတစ်ပါးအတွက်လည်းအပြစ်မကင်းတဲ့ဒီအကုသိုလ်ကိုတဲ့မလုံနိုင်ဘူးမပြောနိုင်ဘူးမကြံနိုင်ဘူးမတားနိုင်သေးသမျှကာလပတ်လုံးဟာပြိတ္တရဲ့အဲ့ဒါဝရိယအစင့်မှမရသေးဘူးတဲ့ရပြီနော်မရသေးဘူးဟုတ်လား ဒါကြောင့်တကယ်ရှင်တော်မြတ်ဗျာမိန်ကြားလိုက်တဲ့သမ္မပဒံလုံးလဝရိယတရားဆိုတာဟောရိတန္တံကာယကံဝစီကံမနောကံမှာ
Magamo agudo diari mapshipo di dago pedoma mapshipo aune ngaya au juza lai meye lo shaujin lai naine dabogo dama baran lungla waria dialo kobare. Dito, yama luli namba di mame soye malun ju dire agudo go malun ju au ta nain chendi namba di dama baran lungla waria dialo.ဟုတ်လားပြိဿပြောကြည့်စမ်းနံပါတ်1ကဘာတဲ့လဲမလွန်ကျူးသေးတဲ့အာဟုသောကာယကံဝစီကံမနောကံတရားတွေကိုငါမလွန်ကျူးနိုင်အောင်ကျူးစားမယ်လို့ပြင်းပြင်းထန်ထန်ထက်ထက်တန်တန်ဟောဒီရုပ်တရားဟောဒီနှုတ်စကားဟောဒီစိတ်ဓာတ်တွေမှာမရှိအောင်မလွန်ကျူးအောင်ကြံစည်နိုင်လိုက်ပြီဆိုရင်နဲ့အဲ့ဒါမှတကယ်သမ္မပဒံလုံလဝရိယတရားပါအခုတော်တော်များများဟာအဲ့ဒီကာယကံတစ်ခုကိုနိုင်နိုင်ဝစီကံမနိုင်တာရှိတယ်ဝစီကံကိုနိုင်တယ်မနောကံမနိုင်တာရှိတယ်ဆိုပြီးတော့ဘတ်ပေါင်းစုံမနိုင်သေးပဲနဲ့ကြိုးစားနေရတာမများဘူးလားတကယ်တမ်းတော့ပြိဿကြီးကာယကံနဲ့ဝစီကံကိုထိမ့်သိမ့်နေလိုက်တယ်ဆိုရင်ပဲမိမိတို့အမြဲတမ်းစောင့်တည်ကျင့်သုံးရမယ်သီလတရားကိုလုံးညုံအောင်ကြိုးစားလိုက်ရင်သမ္မပဒံလုံးလဝရိယတရားကအလိုလိုနေနဲ့ပြည့်စုံမနေဘူးလားဟောဒီကာယကံနဲ့လွန်ကျူးတဲ့အပြစ်တွေဟောဒီဝစီကံနဲ့လွန်ကျူးတဲ့အပြစ်တွေကိုမလွန်ကျူးအောင်စောင့်တည်ကျင့်သုံးလိုက်တယ်ရှောင်ကျင်လိုက်တယ်ဆိုရင်ပရိသတ်ဤသီလလို့ခေါ်ပါတယ်အဲ့ဒီသီလလေးကိုဖြူစင်အောင်လုံညုံအောင်တရာထက်ထက်တန်တန်နဲ့ကြိုးစားလို့ရှောင်ကျင်လိုက်ရင်အေးမဖြစ်သေးတဲ့အကုသို့ကာယကံဝစီကံနေမဖြစ်အောင်စောင့်ရှောက်ထိန်းသိမ်းရာရောက်တဲ့အတွက်ကြောင့်အဲ့ဒါမှတကယ်ဝရိယဘာဝရိယလဲသမ္မပဒံလုံလဝရိယငါတန်တန်မှာဖြစ်ပြီလားလို့ကိုကိုကိုမေးကြည့်စမ်းဘာပြန်ပြောလဲမဖြစ်သေးပါဘူးမဖြစ်သေးပါဘူးပြောတာတော့ကြည်ကြည်မကြားရအောင်နည်းနည်းပဲကြားရတယ်ပြိဿာပြောတော့မပြောရဲဘူးလားမဖြစ်သေးတဲ့အကုသို့ကာယကံဝစီကံမနောကံဤငါရဲ့စိတ်ထဲငါရဲ့ရုပ်တရားငါရဲ့နှုတ်စကားမှာမဖြစ်အောင်ငါကြိုးစားရှောင်မယ်ဆိုတဲ့သမ္မပဒံလုံးလဝရိယဟာအရေးမကြီးဘူးလားအဲ့ဒါပဲပြိဿာအဲ့ဒါကိုမထိန်သိမ်းနိုင်လို့လွန်ကျူးနေလိုက်ကြတာပြိဿာဝရိယကင်းတယ်ဆိုတာအဲ့ဒါမျိုးကိုမထိန်သိမ်းတာဝရိယကင်းတယ်ပြောတာခုနကပြောတယ်ပညာရေးစီးပွားရေးလူမှုရေးတွေမှာမထိန်သိမ်းနိုင်တာကတကယ်သမ္မပဒံလုံးနာဝရိယမဟုတ်ဘူးအဲ့ဒီဆင်းရဲကဒီဘဝလေးပဲဆင်းရဲတာဒီဆင်းရဲကြီးကပြိဿာကြီးတန်ត្រာတစ်လျှောက်လုံးဆင်းရဲကြီးကိုရမယ်မိုက်မဲမှုကြီးဟုတ်လားဒီတော့ပြိဿာကြီးသမ္ပတ္တဝိရတိသမာဒါနဝိရတိသမုတ်စေဒဝိရတိဆိုတဲ့နေရာမှာရှောင်းခြင်းကြောင့်ဝိရတိထဲမှာပြိဿာရေသမ္ပတ္တဝိရတိဆိုတာအဲ့ဒါဝရိယကိုတိုက်တွန်းလိုက်တဲ့ကောင်းမှုတစ်ခုပဲသမ္ပတ္တဆိုတာကပြိဿာရေကြိုတင်ပြီးတော့ခံယူထားတဲ့ကျင့်သုံးထားတဲ့သီလမျိုးမဟုတ်ဘူးဘာမှစောင့်တည်ထားတာလည်းမရှိဘူးဘုရားဓမ္မသီလယူထားတာလည်းမရှိဘူးဘုန်းကြီးတပါးထာမှာသီလယူထားတာလည်းမရှိဘူးသို့တော်ပေါ်လာတဲ့အကုသိုလ်အကြောင်းအရာနဲ့ထိတ်တိုက်တွေ့တဲ့အချိန်ကျရင်ဟာငါသည်ဘုရားတရားသံဃာယနာမြတ်သုံးပါးရဲ့အဆုံးအမကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်တယ်ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကဟောဒီအကုသိုလ်ကာယကံဝစီကံမနောကံအလုပ်တွေကိုကြိုက်တော်မမူဘူးမကြိုက်တဲ့အတွက်ကြောင့်သီလနဲ့မှလည်းထဲခဲ့တယ်။ဒုစရိုက်ဒုစရိုက်မှလည်းထဲခဲ့တဲ့အတွက်ကြောင့်ငါရအောင်ရှောင်ခြင်းပဲလို့သီလခံယူထားပြီးတော့ဥပုသ်ဆောင်ပြီးတော့ရှောင်ခြင်းတာမျိုးတော့မဟုတ်ဘူးတဲ့။ဖြစ်ပေါ်လာတဲ့တွေ့ကြုံလာတဲ့အကုသို့ကာယကံဝစီကံမနောကံကိုဟာငါလွန်ကျူးလို့မဖြစ်ဘူး။ငါတို့ရဲ့မြင့်မြတ်တဲ့ဗုဒ္ဓဘာသာမှာအဲ့ဒါမျိုးတွေလက်မခံဘူးမကျင့်သုံးဘူးဆိုတဲ့အတိလေးနဲ့ရှောင်ကျင်လိုက်ရင်ပြိဿအဲ့ဒါသံပတ္တဝိရတိလို့ခေါ်တယ်။ဟုတ်လား။အဲ့ဒီအတိလေးတတိလေးတွေကတို့ဗုဒ္ဓဘာသာတွေမှာကင်းနေလားကင်းနေလား။တော်တော်များများကင်းနေတယ်။ဟုတ်လား။ဥစဉ်တို့အထာတန်လေးနေအထာကရာဘွဲ့မှာတခုတွေးခဲ့တယ်။ဒီကနေ့ဥစဉ်တို့စက္ကနညီနောင်ဆိုတဲ့ဝတ္ထုတူတူလေးပါ။ဟုတ်လား။စက္ကနညီနောင်ဆိုတာပြိဿရဲ့ညီကိုနှစ်ယောက်ရှိတယ်။ညီကိုနှစ်ယောက်မှာဘသူအပူပါလာလဲဆိုရင်အမေမိခင်အိုကြီးတယောက်နဲ့ရှိတယ်။
အမေကြီးကလူနာယောဂကြီးလာတဲ့အခါကျတော့လူအိုယောဂနဲ့အရာတဲ့လဲပြီဆိုတော့ဆေးဆရာကပြောတယ်အေးမင်းတို့အမေရဲ့အသက်ရှင်ခွင့်ရဖို့ဆိုတာကတော့ယုံသားလက်လက်ဆက်ဆက်ကိုကြွေးမှမင်းတို့အမေအသက်ရှင်ခွင့်ရလိမ့်မယ်ဒီတော့ငါလူကျင်တာကတော့ယုံသားရမှမင်းတို့အမေကိုဆေးကုလို့ရမယ်သိတဲ့ရင်ဘာရမှလဲယုံသားရမှဆေးကုလို့ရမယ်ဆိုတော့ပြိတ္တယတမအီတဲကမွေးထားတဲ့သက္ကနညီနောင်အကိုကြီးကကိုကျင့်သီလနဲ့အခုပြောတယ်သမ္မပဒံလုံလဝရိယခင်းနေတယ်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ကိုကျင့်သီလနဲ့ဖြူစင်းတဲ့သမ္မပဒံလုံလဝရိယကလည်းရှိသွားတဲ့အခါအကိုကြီးကလည်းခိုင်းလိုက်တယ်ဟိတ်ကောင်သွားမင်းတော်ထဲမှာယုံသွားရှာယုံသားရမှတို့အမိအသက်ကချမ်းသာရရမှဆိုတော့ငါအမိနာမှာပြုစုနေမယ်မင်းယုံသားတွေ့အောင်သွားရှာလာခဲ့ဆိုတော့အမေဆိုတဲ့ဇောစိတ်ကတစ်မျိုးအကိုရဲ့ခိုင်းစေချက်တစ်မျိုးနဲ့ညီငယ်ဖြစ်တဲ့သက္ကနညီနောင်အငယ်ကောင်းဟာတခါတည်းတိုးတဲ့သွားပြီးတော့ယုံသားရှာမယ်ဆိုထွက်လာတာတိုက်တိုင်ဆိုင်လည်းပဲပြိတ္တယုံတွေကလည်းပြေးပြေးပြေးပြီးတော့ပြိတ္တယဆူးချုံကြားမှာယုံတော်ကညီပြီးနေတဲ့အခါယုံမထွက်နိုင်တော့ဘူးဟာဟန်ကြလိုက်တာငါအမေကလည်းယုံသားသမသာလည်းအသက်ရှင်ခွင့်ရမယ်ယုံတကောင်ကလည်းခေါ်ရမှာသူအသူလာပြီးတော့ညှိလို့မထွက်နိုင်မယုံနိုင်ပြီးတော့လွယ်လွယ်ကူကူပဲအဲ့ဒီယုံလေးကိုဖမ်းလိုက်တဲ့အခါပြိတ္တယယုံဆိုတဲ့တရဝါကတခြားတရိစံတဲ့တော့ပုံပြီးတော့ကြောက်တတ်တဲ့အခါသူဆုတ်ကင်လိုက်တဲ့အချိန်မှာပဲမျက်လုံးလေးကလေးကလေးနဲ့သူ့ကိုကြည့်နေတဲ့အခါမှာကဲပြိတ္တအဲ့ဒီသက္ကနညီအငယ်ဟာတီလာလဲစောင့်တည်ထားတာမဟုတ်ဘူးရန်တပါစီမှာလည်းမဆောက်တည်ဘူးဖရထံမှာလည်းမဆောက်တည်ဘူးသူလာတဲ့ရည်ရွယ်ချက်ကိုကသူ့အမိအတွက်ဘာလာလုပ်တာလဲယုံသားလာရှာတာဒီတော့ယုံကလေးမျက်စိကလေးကလေးနဲ့သူ့ကိုကြည့်နေတာကြည့်ပြီးတော့ဩကြည်စမ်းသူလည်းပဲသူ့အသက်ကိုသိရမှကြောက်မှပဲသူ့အသက်တတ်တော့မယ်ဆိုတာဒီလိုငါလက်ထဲမှာသူ့ခင်ဗျာတခါလေမျက်လုံးလေးကလေးကလေးနဲ့နင်းနေရတာဆိုတော့အတွေးစိတ်အမှန်လေးဝင်လာတဲ့အခါကြည်စမ်းငါမှားတော့မလို့ငါအမိအသက်ရှင်ခွင့်ရဖို့ရန်အတွက်သူတစ်ပါးရဲ့အသက်ကိုငါသတ်ပြီးတော့မှငါအမိရဲ့အသက်ချမ်းသာရရမှုကိုငါရှာမယ်ဆိုရင်ငါရဲ့ကာယကံတွေကအလွန်ကိုယုံနှိပ်နေပြီပြိတ္တယတွေ့ကြုံလာတဲ့အကုသို့နော်ထိတ်တိုက်တွေ့ကြုံနေပေမဲ့တတိတရားလေးလက်ကင်ထားလိုက်တဲ့အခါဝိတ္တိဆိုတဲ့အကုသိုလ်ကနေရှောင်ကျဉ်နိုင်တဲ့စိတ်ဓာတ်ကလေးပေါ်မလာဘူးလားတရိစ္ဆာန်တကောင်ရဲ့အသက်ကိုရင်းပြီးတော့မှငါအမေရဲ့အသက်ကိုရှင်ခွင့်ရမယ်ဆိုရင်ငါရဲ့ကာယကံတွေကအမေအသက်ချမ်းသာအောင်တော့ငါအတွက်ကတော့ယုံနှိမ့်တဲ့နေရာကိုတွားရတော့မှဒီတော့ငါဘလို့မှမတတ်နိုင်ဘူးငါအမေအတွက်ငါသစ္စာစကားကလွင့်အမကူတော့ဘူးဆိုပြိဿယမိနေတဲ့ယုံလေးကိုအသက်ချမ်းသာရပေးလိုက်တယ်။ကဲမိမိရဲ့ကာယကံဝစီကံမနောကံမှာမလွန်ကျူးသေးတဲ့အကုသို့တရားထိတ်တိုက်တွေ့တာတောင်မှတတိတရားလေးနဲ့ဖရာရဲ့အဆုံးအမလေးကိုတတိတရားရှိလိုက်တဲ့အခါမှာလွန်ကျူးမဲ့အကုသို့ဟာပြိတ္တချက်ချင်းကြီးလွဲမသွားဘူးလား။အဲ့ဒါမျိုးကိုပြောတာ။ဟုတ်လား။အာလောသောဒုရကဓမ္မပေါင်းသူတော်ကောင်းနေလေတခါတခါမှာသောနေအတွက်စီဝါရီရှာနေရတဲ့ပညာရီရှာနေရတဲ့ရာထူးကုန်သိနေလုတ်ကင်နေရတဲ့အခါပရိသေကိုယ့်ရဲ့ကာယကံဝစီကံမနောကံတွေကိုကိုယ်တိုင်ပြန်ပြီးတော့စစ်ဆေးကြည့်ဇမ္မာအေးမကောင်းတဲ့အကုသို့ကာယကံဝစီကံမနောကံတွေကိုပြုတော့ပြောတော့ကြံတော့မယ်ဆိုရင်အော်ဘုရားရှင်ကိုယ်တော်မြတ်လည်းမကြိုက်သူတော်ကောင်းနေလည်းမကြိုက်အတ္တကြီးမားတဲ့ဟောဒီအကုသို့ကြီးကငါ့ကိုဒီဘဝမှာလည်းပြန်လဲလို့ဝတ်လည်စေလိမ့်မယ်ဘဝတမလို့မှာလည်းနေရတဲ့ဘဝကိုပို့လိမ့်မယ်လို့ရှောင်ကျဉ်လိုက်နိုင်ပြီဆိုရင်တော့အေးအဲ့ဒါဘုရားမိတ်နဲ့နံပါတ်၁သမ္မပဒံလုံးလဝရိယတရားပါပဲတတိထားရင်ရှောင်လို့မရဘူးလားရတာဗောပြိဿယဟန်နေတဲ့ပုထုဇဉ်ပဲသင်္ကန်းဝတ်တာပဲပြိဿလူနဲ့သာရင်ယဟန်နေမှာအကျင့်သီလသိက္ခာပုမြောင်များစွာထမ်းရွက်ထားရတော့ယဟန်နေမှာအဲ့ဒီအကုသို့တော်တော်များများကင်းမနေဘူးလားကင်းနေတာပြိတ္တရေရှောင်းလို့ကင်းတာလားမရှောင်းလို့ကင်းတာလား
Shang lo kien lo, ho na? Yahan le bai tati lo kien doa lo, agu do amu no ju me so yin, chi ma le agu do di, ma ju nai mu la. Ju nai ne, dha jang bre da yi. Mimi e baya azo ma diya azo ma da nga azo ma le go, tati diya la kain tha lo, shang jen lai me so yin. Mimi e kaya ga wa zi ga ma no ga ma ma pshi di de agu do di, ma pshi ang ting ting lo, ya nai ma de. Ma ya nai mu la. ท่านไหนเนี่ยบาปิโลอุเซนเดลาวเลตฤจาจาเปียวบิฮ้อเนียดาเลยสปริตาดีโลอากุโตนี้เนี่ยช่างจีนยะไหนบาแยกเกเนี่ยไม่ช่างจีนยะลุตลอดๆๆลนนี่ลุอุเซนโนฮ้อไปดาบาฮล่ะพี่แล้วคุณน่ะก็จองเลยเปลี่ยนเปียวเองญีเงินเพชรได้ปกกว่าเอ็งเปลี่ยนตัวได้ก็อกูยี้ก็เมินฮะเมินยงน้ํามาบาเกอูล่ะฮะอกูยะยงตะกองเนาะยะเลยดาใบแม้อศีญีဖြစ်နေ ဒီယုံလေးအရှင်ကသူ့ကိုဗျာကျုပ်ကဖမ်းလိုက်တော့မျက်လုံးလေးကလေးကလေးနဲ့သူ့တရားမှာကြောက်နေတာကြုံမြင်လို့ဟာငါအမေအသက်ချမ်းသာရရဖို့ရန်အတွက်တိရိစ္ဆာန်တကောင်ကိုငါကကာယကံမြောက်လွန်ကျူးတက်ရမယ်ဆိုတာမဟုတ်သေးပါဘူးဖယားဟောတရားကြီးနဲ့ဆန့်ကျင်ဘက်ဖြစ်နေပါတယ်ဆိုပြီးတော့ကျုပ်လွတ်ပေးလိုက်တဲ့အကိုကြီးဟာဆိုတော့ဟိုကပရိသတ်ရေတမ္မပဒံလုံးလာဝရိယလည်းမရှိသီလသမာဓိလည်းမရှိ
mo su nai de kha ma ha ni bang aku ye chauk tissa saka li so ba au me so bi do ami be na ma thai a chin nau di ya ni yon na gao go let the ma pai mai mi mi ya bin ya nya do le yon na gao mo ma tat lo de aku do ka ya gan go ma lon ju lo de a twa chang na gao အမေရဲ့အသက်ချမ်းသာမှုမှာဟောဒီယုံသားကိုစားမအသက်ရှင်ခွင့်ရမယ်ဆိုရင်ငါသည်ယုံကိုယ်တော်ဘယ်တော့မှအသက်ပြီးတော့ငရဲမယူနိုင်ဘူးဆိုတဲ့စိတ်ဓာတ်ကြောင့်၎င်းကျွန်ုပ်လူမှန်သိတတ်စအရွယ်ကလေးကတခြားတခြားသောတတ္တဝါတရိစ္ဆာန်တွေကိုဘာတစ်ခုဘာတစ်ကောင်းမှမသက်ဘူးတဲ့ကုသိုလ်ကံကြောင့်၎င်းဒီသစ္စာစကားကြောင့်ကျွန်ုပ်အမေတွေ့ကြုံခံစားနေရတဲ့ယောဂါဆိုဝေဒနာဆိုဟာအမြန်ဆုံးပျောက်ကင်းပါစေဆိုပြီးတော့သစ္စာဆူလိုက်တာပြိဿယေအမေတွေ့ကြုံခံစားနေရတဲ့ယောဂဝေဒနာနဲ့အမြန်ဆုံးပျောက်ကင်းချမ်းသာသွားတယ်ဟုတ်လားရှောင်ကျင်လိုက်တဲ့အကုသို့ကိုပြိဿယေသစ္စာပြန်ဆူလိုက်တော့အဲ့ဒီသစ္စာဟာယုံသားတဲ့စွမ်းအားထက်မသွားဘူးလားအဲ့ဒါပဲပြိဿတခါတခါမှာသိသိချင်းနဲ့လွန်ကျူးနေတဲ့အကုသို့တွေမြောင်များစွာရှိတယ်ဖယားမကြိုက်တာလည်းသိတယ်သီလပျက်စီးတာလည်းသိတယ်သိပင်သိညာတော့လည်းပဲမိုက်ကန်းကန်းနဲ့ဆက်ပြီးတော့လွန်ကျူးနေတတ်ပါတယ်ဒါကြောင့်ဒီကနေ့ကစပြီးတော့တကယ့်သမ္မပဒံလုံလဝရိယတရားနဲ့အသက်ရှင်ခြင်းသာမှန်ကြရင်တော့မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်ပေါ်သေးတဲ့အကုသို့တရားတွေကိုကာယကံမှာလည်းမဖြစ်အောင်ဝစီကံမှာလည်းမဖြစ်အောင်မနောကမှလည်းမဖြစ်အောင်ရှောင်ကျင်လိုက်နိုင်ရမယ်ဆိုရင်ဖယားရှင်ကိုယ်တော်မြတ်မိန့်တော်မူတဲ့တခဏလေးအသက်ရှင်တာကမြတ်တယ်ဆိုတဲ့ဝရိယတရားတွေကနံပါတ်၁ကိုပိုင်သွားပါပြီအရေးမကြီးဘူးလားဒါကနံပါတ်၁နံပါတ်၂ဝရိယကြတော့ပြိဿယေဘုဒ္ဓဆင်သဘာဝအရာဖြစ်ပေါ်ပြီးတဲ့လွန်ကျူးပြီးတဲ့အကုသို့ကံတရားတွေဆိုတာကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်အနည်းနဲ့အများပြိသက်မရှိဘူးလားရှိလားမရှိဘူးလားကိုယ်တဏ္ဏကိုယ်အကြောင်းကိုယ်ပြန်တွေးကြည့်ပေါ့မိမိရဲ့ကာယကံဝစီကံမနောကံနေမှာမသိ၍လွန်ကျူးမိခဲ့တဲ့အကုသို့တွေလည်းရှိတယ်သိသိချင်းနဲ့လွန်ကျူးမိခဲ့တဲ့အကုသို့တွေလည်းရှိတယ်လွန်ကျူးပြီးသွားတဲ့အတွေ့အကြောင်ငါအတွေ့မထူတော်ဘူးတဲ့ဆက်ပြီးတော့သားမိုက်ယုံရှိတော်တာဘဲလို့များလွတ်ထားနိုင်ပြိဿယရောက်เสียမကောင်းဘူးလားအေးဒါကြောင့်နောက်တစ်ခုသတိပေးကျင်တာကပုထုဇဉ်ဆိုတာမမှားတဲ့ပုထုဇဉ်ရှိသလားမရှိဘူးပြိဿယလူမိုက်ကြီးဓမြကြီးဘဝကနေယဟန်ပြုတောထွက်တရားရှာလို့ယဟန္တာကြီးဖြစ်သွားတာရောမရှိဘူးလားရှိတယ်အဲ့ဒါဘာလဲဆိုရင်ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးမိလက်စအကုသို့တရားကိုအတိနဲ့သတိနဲ့ပေါ်လာရင်ဟာကြည်စမ်းငါသည်အဲ့ဒီတော့ငါသိသိချင်းနဲ့လေအကုသို့ကာယကံဝစီကံမနောကံတွေကိုလွန်ကျူးမိခဲ့တယ်မသိပဲနဲ့လေအကုသို့မဖြစ်နိုင်ဘူးထင်ပြီးတော့ငါလွန်ကျူးမိခဲ့တယ်တဲ့
လွန်ကျူးပြီးသားအာဟုသောရိကတော့ငါအတွက်ပြန်ပြင်လို့မရနိုင်တော့ဘူးပြန်ပြင်လို့မရနိုင်တဲ့အာဟုသောရိရှိပဲရှင်ရတော့လေဒီကနေ့ဒီအချိန်ကစပြီးတော့ငါရဲ့ကာယကံဝစီကံမနောကံမှာအဲ့ဒီအာဟုသောမျိုးတွေနောက်ထပ်ဘယ်တော့မှမပြူတော့ဘူးဘယ်တော့မှမပြေတော့ဘူးဘယ်တော့မှမကြံတော့ဘူးရဲ့လို့ ရဲရဲရင်ပြက်ပြက်သားသားနဲ့တတိကောင်းကောင်းနဲ့ရှောင်ကျင်လိုက်မယ်ဆိုရင်ပရိသတ်အရှင်းဆုံးပြောရင်တချမ်းတော့သေးကြမသွားဘူးလားဖြစ်ပြီးသားအာဟုသောတရားကိုနောက်ထပ်အသစ်ထပ်မဖြစ်အောင်နဲ့ထိမ့်သိမ်းနိုင်တယ်ဆိုရင်လည်းအဲ့ဒါဒုတိယသံမပဒံလုံးလဝရိယတရားအခုကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးဘူးတဲ့အာဟုသောဆိုတာမရှိဘူးလား ရှိပါတယ်ဟုတ်လားလူသားမှရှိမှာပဲပြိဿငယ်စဉ်တောင်ကြီးကလေးဘဝမသိတဲ့အရွယ်တုန်းကလွန်ကျူးတာလည်းဖြစ်ရင်ဖြစ်မယ်အသက်ကြီးပဲမယ်အသိဉာဏ်ရှိပဲမယ်ပြိဿမအောင်နိုင်မစီးနိုင်မစောင့်နိုင်မစီးနိုင်လို့လွန်ကျူးမိတာလည်းရှိရင်ရှိမယ်ဘာကြောင့်မလွန်ကျူးမိကြပါစေမိမိရဲ့ကာယကံဝစီကံမနောကံတွေကိုနောက်ထပ်တော့ အဲ့ဒီအမအပေါ်မှာနောက်အမတစ်ခုပဲတော့မှမပေါင်းမိပါစေနဲ့တဲ့အမလန်းကြောင်းကနေအမန်လန်းကြောင်းပေါ်ပြန်ပြီးတော့ရှောင်းနိုင်ရင်အဲ့ဒါဝရိယတရားပါပဲတော်တော်များများကပြိတ္တရေမြန်မာလူမျိုးမှာစကားတစ်ခွန်းရှိတယ်ခုမှတော့ပေါက်တဲ့နှစ်ဖူးမထူးတော့ပါဘူးကွာဆိုတာပြောလားမပြောဘူးလားပေါက်တာဘယ်နေရာမှာပေါက်တာ ပေါက်တယ်နှစ်ဖူးမထူးတော့ပါဘူးလို့ပြောတယ်ပုံကိုယ်တွေကလည်းပြောက်သလိုပြောကြသလိုတောက်တယ်ပါစံမထူးဘူးဆိုပြီးတော့ဆက်တောက်နေမယ်ဆိုရင်ဆုံးမမလားပြိတ္တအကုသိုလ်ဆိုတာအကုသိုလ်မှန်သိတဲ့အချိန်ရှောင်ကျဉ်နိုင်ပြီဆိုရင်သက်တာမသွားဘူးလားကဲဥပမာပြိတ္တရေဈီးပင်ခုတ်လိုက်လို့ရှင်ဈီးပင်ကထွက်လာတဲ့အတက်တို့ပြိတ္တခဏခဏမမြင်ဘူးလား ဇီးတက်တက်တမိသားစုလုံးစားလို့မကုန်တဲ့ဇီးပင်များခုတ်လိုက်ရင်ပြိတ္တရေတပင်ခုတ်လိုက်တာအတက်ကလေးတက်လောက်တခါတည်းတန်တန်မှန်မှန်ကြီးထွက်လာတဲ့အခါတဆွေလုံးတစ်မျိုးလုံးတော့စားလို့ကုန်ရလားအေးအဲ့ဒီလိုမဖြစ်စေနဲ့ပြိတ္တရေကျူပင်ခုတ်ကျူငုတ်မကြံဆိုသလိုပဲအငုတ်မကြံအမြင့်မကြံအောင်နောက်တဲ့ဟောဒီကာယကံဝစီကံမနောကံအကုသိုလ်တွေငါတန်တန်မှာ ဘယ်တော့မှအဖြစ်မခံတော့ဘူးလို့ရင်းရင်းပြတ်သားတဲ့သူတော်ကောင်းတို့ရဲ့တန်မပဒံလုံးလဝရိယတရားသာလက်ကင်ထားရင်မှားမိတဲ့အမှားပေါ်မှာနောက်ထပ်အမှားဆိုတာပေါင်းပါဦးမလားမပေါင်းတော့ဘူးဒါကြောင့်မှားမိတဲ့အာဟုသောကာယကံဝစီကံမနောကံနေရှိခဲ့ကြတဲ့ဆိုရင်လည်းပဲပရိသတ်အဲ့ဒီအာဟုသောကာယကံဝစီကံမနောကံနေကိုနောက်ထပ်ဘယ်တော့မှအဖြစ်မခံကြပါနဲ့နော် မဖြစ်ဘူးတဲ့သူတို့ကတော့ရှိပါမလားရှိပါဘူးဦးဇင်းတို့လည်းငငယ်ကတော့ပြိတ္တရေသိရသောလကောက်မသိရသောလကောက်မိုင်မားရသောလကောက်အကုသိုလ်ကာယကံဝစီကံမနောကံနေရှိခဲ့တာပါပဲဟုတ်လားအတိနဲ့တတိနဲ့တွဲသွားပြီအတိညာနဲ့ညင်သန်လာပြီတတိကလည်းခိုင်လာပြီဆိုတဲ့အခါကျတော့နောက်ထပ်မဖြစ်အောင်အိုးကြီးစားအဲ့ဒီတုန်းကငါလွန်ကျူးတဲ့အကုသိုလ်ကြီးအံ့ဩဖို့ကောင်းလိုက်တာတကယ်ဆိုငါရှောင်းနိုင်ဖို့ကောင်းတ
ကျသွားတယ်ဒီတော့ပြိဿာကြီးတော်တော်များများပေါ့လေဒီထဲမှာအခုပြောနေရတဲ့စကားတော်တော်များများတဲ့မှာတောက်တာစားတာကိစ္စကလည်းတတော်ကိုပြောလာရတယ်ဟုတ်လားကျွန်တော်မြန်မာနိုင်ငံမှာဘာတွေတိုးတက်နေတော့မသိဘူးသိကြတာတခုကတော့တောက်တဲ့လူကတော့ပူတိုးလာတာသိကြတယ်ဟုတ်လားတယောက်နဲ့တယောက်ဧကန်တောက်တာလေးနဲ့ဧကန်နဲ့ကဲတောက်တဲ့ကိစ္စကောင်းလားမကောင်းဘူးလားမကောင်းပါဘူးမကောင်းပေမဲ့ပြိဿာကြီးတိုးလာသလားညော့သွားသလားတော်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းမထူပါဘူးဆိုပြီးတော့ဆက်ပြီးတော့တောက်ကြတယ်မတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းတောက်ဘူးတာကိုမှခုံယူစရာထင်ပြီးတော့တောက်လိုက်ကြတာတဲ့တောက်တဲ့ပုဂ္ဂိုလ်တွေကလည်းတောက်တယ်မပေါက်တဲ့ပုဂ္ဂိုလ်တွေကလည်းမထူဘူးဆိုပြီးတော့ဆက်ဆက်ထိုးလိုက်တာအပေါင်းဆိုင်ကြီးအတော်ချမ်းသာကုန်ပြီဒကမာကြီးတွေကဒကာကြီးတွေအကြောင်းပြောရင်သိသဘောကြတာဒကာကြီးတွေကတောက်တဲ့ဘက်မှာဝါသနာပါတယ်လို့တချို့ဒကမာကြီးတော်တော်များများရောပေါက်တဲ့မပေါက်တဲ့ဘက်မှာဝါသနာမပါဘူးလားဟောဒကာကြီးကပါပါတယ်ဖရားတယ်သိကျင်နာမတူပြောကျင်နေဟမ်ကဲပရိသတ်ကြီးတချို့လဲအဲ့ဒီလိုပဲနှလုံးသုံးလုံးထိုးတာအခုခစ်တော်စားတာဒီဘောလုံးမှာပါလာပြီကဲ
ကျွန်တော်မြန်မာနိုင်ငံကြီးကိုနှိပ်စက်နေတဲ့အဲ့ဒီတစ်လုံးနှလုံးသုံးလုံးဟာတကယ်ကြီးမားတဲ့ရန်သူကြီးဖြစ်မနေဘူးလားတော်တော်များများဟာပြိတ္တကြီးကိုကျင်တရားတွေပျက်စီးသွားလိုက်တာဆင်းရဲတဲ့နေရာတွေရောက်ရင်ပုံပြီးတော့တောင်သိတာလေးတယ်ဟုတ်လားအဲ့တော့တော်တော်များများပြောတယ်မလုံကြပါနဲ့ကုံမိသားကတော့အကုသို့ဝင်တယ်လို့သဘောထားပြီးတော့တော်လိုက်တော့နောက်ထပ်မမိုက်ပါနဲ့ဆိုတော့ဘာပြောလဲဖုံဖုံနဲ့လှီမျောလှီနဲ့လိုက်ငွေမျောငွေနဲ့လိုက်ရမှာဆိုတော့လိုက်ရမှာပဲတဲ့ဟုတ်လားလိုက်ရင်လိုက်ရင်နဲ့ပြိတ္တလိုက်သွားလိုက်တာဟိုမင်္ဂလာဥရုံကဂျိတ်တမိန်နဲ့မကြံတော့ဟုတ်လားသွားနေကြစတိကြိုင်လည်းပဲကော်ကြိုင်ဖြစ်ကုန်ပြီဘာမှမကြံတော့ဟုတ်လားအဲ့တော့လိုက်တိုင်းသေးတာဆိုလိုက်เสียမှာမရှိတော့ဖုံလိုက်ဖုံလိုက်မောပြီးတော့နှလုံးကြောင့်သေရတဲ့အသေးစိုးတွေတို့ပြိတ္တကြားဘူးလားမကြားဘူးလားကြားဘူးတယ်ကိုကိုကိုတက်တည်သွားတဲ့အထိခံရတဲ့အကုသို့ဘလို့ကြီးမားလဲတကယ်တမ်းညာတော့ပြိတ္တအချင်းမိမားတယ်လို့သိရင်မားနေတယ်လို့ပြောတဲ့ပုံကိုယ်တွေကပြောတဲ့စကားကိုလက်ခံရင်အဲ့ဒီအကုသိုလ်ကနောက်ထပ်ဝင်မအောင်မလားအေးဒါကြောင့်ပရိသတ်ရေတကယ်တကယ်တမ်းကျတော့ကျွတ်တို့မြန်မာလူမျိုးတွေကဗုဒ္ဓအဆုံးမနဲ့နေပင်နေညာတော်လဲဗုဒ္ဓအဆုံးမတရားတွေကောင်းမင်ကောင်းညာတော်လဲလက်တွေလိုက်နာကျင့်သုံးတဲ့အခါကျတော့ကံနဲ့ကံရဲ့အကျိုးကိုယုံကြည်တယ်ဆိုတဲ့အယုံကြည်ချက်ကြတော့ပျောက်ပျောက်လို့နေတတ်ပါတယ်ပျောက်မနေဘူးလားဒါကြောင့်ကိုယ်ကံကိုပြန်စမ်းသတ်ကြည့်အောင်ပေါ့ဟုတ်လားကိုယ်ကံကိုပြန်စမ်းသတ်ကြည့်ကြတဲ့အခါပြိတ္တိကိုလူဖြစ်ရတဲ့ဘဝလက်ရှိအခြေအနေကိုစဉ်းစားလူဖြစ်တဲ့အတူတူတော့မှကံကောင်းတဲ့မပြောတော့ပါဘူးကံကောင်းတယ်လို့ထင်လားမထင်ဘူးလားထင်တယ်ဆိုရင်ဆက်လို့ပေါ့ဟုတ်လားအဲ့တော့ပြိဿစဉ်းစားပေါ့ဟုတ်လားတကယ်တမ်းကျတော့ကိုယ်ကံကိုမစမ်းစစ်ဘဲနဲ့ကံနဲ့ကံရဲ့အကျိုးယုံကြည်တဲ့ဗုဒ္ဓဘာသာဖြစ်ပါလျက်ကနေဒီလောက်မိုင်လုံးကြီးကြီးဆက်ပြီးတော့လှုပ်သွားရင်မှားမိတဲ့အကုသို့ပေါ်မှာနောက်ထပ်အမှားတွေပေါင်းနေတာနဲ့မတူဘူးလားတူတယ်ဒါကြောင့်အနုပါဏာနံပပကနံအနုပါဒါယဝါယမောဥပါဏာနံပပကနံအနုပါဒါယဝါယမောဖြစ်ပြီးတဲ့အာဟုသောတရားတွေကိုလည်းမဖြစ်အောင်နောက်ထပ်ပုံမလာအောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းမဖြစ်သေးတဲ့အာဟုသောတရားတွေကိုလည်းလုံးဝမဖြစ်နိုင်အောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်းသည်တကယ့်ကြည်ကျဲမြင့်မြတ်တဲ့သမ္မပဒံလုံးလဝရိယတရားပါ။ဟောမင်းနဲ့တွေ့ငါလည်းနေရတဲ့အခက်လေမင်းကဓာတ်ပုံရင်ငါလည်းနေတဲ့ဘဝင်မြင့်တာငါတော်တော်ချောနေပြီလားမသိဘူးဟုတ်လားနဲမောင်မင်းသားဟုတ်လားเออทีတော့အဇာတသက်မင်းဆိုရင်ဒုပရိသတ်တိလားမတိဘူးလားဘယ်ရလဲမြန်မာနိုင်ငံသားလားပြောမရဘူးဖြစ်ရင်ဆွေမျိုးရှိရင်ရှိနေမှာဟုတ်လားကဲအဇာတသက်မင်းလွန်ကျူးတဲ့အကုသိုလ်ကြီးကဒုဗုဒ္ဓဘာသာတိုင်းတိမနေဘူးလားဘာအကုသိုလ်လဲအဖေရင်ကိုတတ်ခဲ့တဲ့သောတာပန်ဖြစ်တဲ့အဖေကြီးသူတော်ကောင်းကြီးကိုတတ်ခဲ့တဲ့ဒီလောက်ကြီးမားတဲ့အကုသိုလ်ကံတရားကြီးကိုလွန်ကျူးမိတဲ့အဇာတသမင်းနဲ့အဖေသေးတဲ့နေ့သားလေးမွေးတဲ့နေ့မှာပဲနောင်တကြီးစွာမရလိုက်ဘူးလားစဉ်းစားကြည့်ငါအတွက်အဖေတော်သက်ပြီးမှတော့ဟေ့ကျန်တာဂယူဆိုင်ကြမလို့မိုက်ချင်မိုက်တော့ငရေရလွင်ငါအတွက်ဘာမှမရှိတော့ဘူးဆိုအဇာတသက်ထင်းတယ်လို့ရမ်းပြီးထင်းတယ်လို့နေသွားရင်ရောတကယ်တာပြိတ္တသဒ္ဓတရားနေတဲ့ယုံကြည်မှုနေတဲ့ဗုဒ္ဓဘာသာတယောက်ဆိုရင်မသွားနိုင်ဘူးလားဒါပေမဲ့အဇာတသက်တော့ဘလောက်အံ့ဩဖို့ကောင်းတယ်ပြိတ္တဒေဝရဇေယနဲ့ပေါင်းမိမာခဲ့တဲ့အတွက်ကြောင့်အဖေကိုတတ်တဲ့အသည့်အာဟုသောကာယကံကြီးလွန်ကျူးခဲ့သောညာလည်းပဲအေးမိမိရဲ့တတိသံဝေကညာနေရလာတဲ့အချိန်ကြတော့အဖေအပေါ်မှာလွန်ကျူးမိတဲ့အာဟုသောကံကြီးကိုတစ်ဖက်မှထားမြတ်စွာဘုရားရဲ့သာသနာမှာကြီးကျယ်မြင့်မြတ်တဲ့သဒ္ဓတရားထက်သန်တဲ့ပုဂ္ဂိုလ်ကြီးတယောက်အဖြစ်နဲ့ထောက်ပံ့လိုက်တာအဖေသက်ပြီးမှအဇာတသက်လုံလိုက်တဲ့အလုပ်တွေဟာပြိဿမကောင်းတာဟာမပါသလောက်ကိုအကောင်းနေကြီးပဲဟုတ်လားကဲအဇာတသက်ကိုကြီးလိုက်တာနဲ့ပြိဿရဲ့အဇာတသက်အဖေသက်လို့လူမိုက်ကြီးလို့ပြောလို့ရပင်ရညာတော်လည်းပဲအဘိသတ်မိတဲ့အကုသိုလ်ကံကြီးလွန်ကျူးပြီးတဲ့နောက်ပိုင်းမှာမိုက်ဆက်ကိုရက်ပြီးတော့ကောင်းဆက်ကိုသွင်းလိုက်တာရှင်တော်မြတ်ဗျာကိုယ်တိုင်ကဟေးပုထုဇဉ်တွေရဲ့သရတရားမှာတော့ဟောဒီအဇာတသက်မင်းဟာအထက်တန်ဆုံးအသာဆုံးဆိုပြီးတော့ပုထုဇဉ်တွေထဲမှာသရတရားအထက်တန်ဆုံးဣတရတ္ယာတုရမသွားဘူးလားအဲ့ဒါပဲဟုတ်လားပြိဿယေမိမိအကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးတဲ့အချိန်တုန်းက
အသိညာကလည်းနုနေတဲ့ဓေဝဒဆရာမိုက်နေလဲပေါင်းမိတဲ့အခါကျတော့အဘိဂောရောင်သတ်မိတဲ့အာဂုတို့ကာယကံဝစီကံမနောကံနေလွန်ကျူးခဲ့ပေမဲ့ နောင်တရရတဲ့အချိန်မာလီစွာလို့သိရတဲ့အချိန်မှာရှောင်ရှားနိုင်ခဲ့တဲ့အစာတသက်ရဲ့အာကုသို့ပေါ်မှာအာကုသို့ဆင်မသွားတာလေးကြည်လိုက်မယ်ဆိုရင်တို့ပရိသတ်ထဲမှာအာကုသို့လွန်ကျူးအောင်တော့အစာတသက်လောက်ကြီးမားတဲ့အာကုသို့တော့ဘယ်သူမှမရှိပါဘူးဟုတ်လားဒါကြောင့်အာကုသို့ပေါ်မှာအာကုသို့ဆင်မလားအာကုသို့တွေကိုနောက်ထပ်မဖြစ်အောင်ရပ်ပြစ်မလားမရိသာတုခေါ်ပါတယ်ဗျာ ရှင်တော်မြတ်ဘုရားမိန့်ကြတော်မူလိုက်တဲ့စကားဝရိယတရားထထသန္တာပြင်းပြင်းထန်တန်လေးနဲ့တနေ့တည်းရဲ့တဏ္ဍနဲ့တဏ္ဍာယီလေးအသက်ရှင်ရပါစေ။အေရိယသက်ရှင်ခြင်းကမှာတကယ်မြတ်တဲ့အသက်ရှင်ခြင်းဆိုတာပါကိုရည်ရွယ်တာလေးဆိုရင်ရှင်းသွားပါပြီ။မဖြစ်သေးတဲ့အာဟုသောကာယကံဝစီကံမနောကံဤကုသနာမှာလုံးဝမဖြစ်ရအောင် မသိမိုင်မှလို့ဖြစ်ခဲ့ပြီးတဲ့အာဟုသောကာယကံဝစီကံမနောကံနေလေဒီမှာတွင်မိုက်ဆက်တုံးပြီးတော့နောက်ထပ်အသည့်ပြန်မပေါ်အောင်တဲ့စောင့်ရှောက်ထိန်းသိမ်းလိုက်မယ်ဆိုရင်အေအဲ့ဒါအာဟုသောကံနဲ့ပတ်သက်လာတဲ့ဝရိယနှမျိုးကိုပိုင်သွားတာပါပဲတန်ဖို့ရှိလားမရှိဘူးလားလက်တွေ့ကျင့်သုံးကြည့်ပါဟုတ်လားဒါဆိုရင်နံပါတ်3ကြတော့ပြည်တယ် အနုဘာနာနာကုသလနာဥပါဒာယဝါယမောမိမိရဲ့ကာယကံဝစီကံမနောကံနေမှာမဖြစ်ပေါ်လာသေးတဲ့ကုသိုလ်တည်းဒါနာကုသိုလ်ပဲဖြစ်ဖြစ်သီလကုသိုလ်ပဲဖြစ်ဖြစ်ဘာဝနာကုသိုလ်ပဲဖြစ်ဖြစ်တရားနာရတဲ့ကုသိုလ်ပဲဖြစ်ဖြစ်ဝေယဝိဇ္ဇာဆောင်ရရတဲ့ကုသိုလ်ပဲဖြစ်ဖြစ် ပရိသတ်ရေကိုယ်လည်းအပြည့်ကင်းတယ်သူလည်းအပြည့်ကင်းတယ်ကိုယ်လည်းချမ်းသာတယ်သူလည်းချမ်းသာတယ်ဆိုတော့ကုသိုလ်လုပ်ငန်းကိစ္စမှန်သမျှတွေကုသနာမှာစုံအောင်ရပြီလားလို့မေးကြည့်ပရိသတ်ဘာပြောမလဲ။အော်တိတ်စီလို့ပြောရင်တော့အတန်ထွက်ရင်ထွက်အောင်ပါကုသနာမှာဒါနာကောင်းမှုတွေစုံသွားပြီလား သီလကောင်းမှုတွေရောဘာဝနာကောင်းမှုတွေရောတရားနာတဲ့ကောင်းမှုတွေရောကျူစားရင်ကျူစားရတဲ့ပဲအသက်တွေရှိစေကြောပြီးတော့ဟုတ်လားဟမ်ပရိသတ်တရားနာတာတော့မှသူတို့ကသတင်းကြားတာအအောင်ဖို့ကောင်းတယ်ပန်းဖလက်များဝေးပြီးဆိုဟဲ့ဘယ်နေ့ဘယ်ဘုံကြီးကြီးအိုင်ဖုန်ကြီးပြင်းတယ်မသွားဘူးဟမ်အိုင်ဖုန်ကြီးရှေ့တယ်မသွားဘူးဟမ်အိုင်ဖုန်ကြီးဟောတာတမျိုးကြီးပဲနားမလည်ဘူးမသွားဘူးဟုတ်လားမလေးသူတို့က
ီးတော့ကြွားကြပါလာကြပါနဲ့ဖိတ်နေရတာသူတို့ကဘုန်းကြီးကိုအမဲ choice နဲ့ဟာလာဒါတော့မှကိုကြိုက်တဲ့ဘုန်းကြီးပါပြီဆိုရင်တော့အဲ့ဒီနေ့ပြန်ပြီးတော့သတင်းစာဖတ်လိုက်တဲ့ဟဲ့ဒီညကိုရီးယားဘာချီနေတော့ဘာကားတော့ဟောလာဒါဆိုရင်တော့စဉ်းစားအောင်မယ်ဟောလာအဲ့တော့ပြိဿမဖြစ်သေးတဲ့ကုသိုလ်တရားကိုဟုတ်လားဖြစ်အောင်ကြိုးစားရမှာလားမဖြစ်အောင်နေရမှာလားမဖြစ်သေးတဲ့ကာယကံကုသိုလ်တွေဝစီကံကုသိုလ်တွေမနောကံကုသိုလ်တွေဟောဒီကိုယ့်ရဲ့ရုပ်တရားနဲ့နှုတ်စကားကိုယ့်ရဲ့စိတ်အစင်မာတဲ့အမြဲတမ်းဖြစ်ဖို့ကြိုးစားနေတယ်ဆိုရင်တော့မှပရိသေမဖြစ်သေးတော့လေကြိုးစားနေတယ်ဆိုရင်သမ္မပဒံလုံးလာဝရိယကတော့စတင်လို့ရနေပါပြီ။ငါသည်ငါရဲ့ချွေးနေသာစစ်စစ်လေးတွေနဲ့ဌာနကုသိုလ်တွေမှာသွားတဲ့ငါအကြောင်းစီပြည့်စည်နေပါဆိုအောင်လှူလိုက်မယ်။ငါရဲ့ကာယကံဝစီကံမနောကံနေရင်ပြီးတော့ငါရဲ့ယုံတရားနဲ့နှုတ်စကားကိုထိမ့်သိမ့်လိုက်တယ်။သီလကုသိုလ်တွေငါရအောင်ဆောက်တည်ကျင့်သုံးမယ်။ငါရဲ့စိတ်အစဉ်မှာတောင်းကြနေတဲ့လောဘဒေါသမောဟမာနကိလေသာတရားစိုးတွေကိုဘယ်တော့မှအမြဲတမ်းအကောင်းကောင်းမထားနိုင်တော့ဘူး။များရာကနေအောင်နေရာကပအောင်ပါရာကခြုံငိမ့်အောင်ကကြိုးစားလိုက်မယ်လို့ဒါနသီလဘာဝနာကုသိုလ်တွေပေါ်မှာပြိတ္တဤတိုးပွားအောင်ကြိုးစားပြီးတော့လက်တွေ့ကျင့်သုံးနိုင်ရင်အေးအဲ့ဒါနံပါတ်3သမဗရံလုံလဝရိယတရားကိုဖြည့်ကျင့်နေတာပါပဲအရင်မကြည့်ဘူးလားတော်တော်များများရဲ့နေ့စဉ်ဘဝပြိတ္တစဉ်းစားကြည့်စမ်းကုသိုလ်တွေတိုးနေတာလားအကုသိုလ်တွေတိုးနေတာလား
ဲ့တော့ပြိဿာမိုးလင်းကနေမိုးချုပ်တဏီကိုလေပတ်လိုက်တာအဲ့ရတဲ့ဝင်ငါနီးတဲ့အခါကျတော့ငါရလိုက်တဲ့ကာယကံဝစီကံမနောကံကုသိုလ်တွေကတပတ်ငါမရလိုက်တဲ့ငါဖြစ်လိုက်တဲ့ကာယကံဝစီကံမနောကံအကုသိုလ်တွေကတပတ်ချိန်ဝင်လေးပေါ်မှာချိန်ပြီးတော့ကြည့်လိုက်စမ်းပါပြိဿယဘယ်ဘက်ဆောင်ထိုးသွားမလဲဘယ်ဘက်သွားမလဲအေးလေဒီတော့ပြိဿယပြောရတာပေါ့တချို့ကလည်းအရှင်ဘုရားရဲ့ပုထုဇဉ်ပဲဘယ်กินနိုင်မလဲပုထုဇဉ်မို့လို့ဒါမกินရရင်ပြိဿယတရားမှกินတဲ့လူရှိမှာမဟုတ်တော့ဘူးဟုတ်လားဒီတော့ပုထုဇဉ်ကတော့ပုထုဇဉ်ပဲကိုယ်လဲလူသားကဲကျွတ်တို့မြတ်စွာဘုရားရဲ့ဘဝကိုကြည့်လိုက်ဦးဇင်းတို့မြတ်စွာဘုရားဟာလူသားဘုရားလားနတ်ဘုရားလားလူသားဘုရားနော်လူသားစင်စစ်ကနေပြီးတော့ပဲပြိဿယထက်တန်တဲ့တမ္မပဒံလုံးလဝရိယတရားကိုကြီးကြီးကျယ်ကျယ်အသုံးချလိုက်တာလူသားထဲမှာအကုန်လုံးဥတိုက်ပူဇော်ခံရတဲ့အမျက်ဆုံးလူသားဘုရားဘဝကိုရောက်မသွားဘူးလားရောက်သွားတယ်ဟုတ်လားနောင်ညိုးအစ်မဦးဇင်းတို့ပြထားသလိုပဲဘုရားရှင်ကိုယ်တော်မြတ်လည်းဇနီးမယားဆိုတာရှိခဲ့တာပါပဲသာသမီနဲ့သားလည်းရှိခဲ့တာပါပဲနန်းတော်ဤသုံးဆောင်လို့ပြောမကုန်တဲ့စီစဉ်ချမ်းသာတွေနဲ့ပြည့်စုံခဲ့တာပါပဲဘလောက်ပင်ငါးပြအာယုံကမကုန်ဇနီးမယားနဲ့သားတယောက်ထင်ထင်ရှားရှားရှိပင်ရှင်ရတော်လေကိုယ်တန်တမမယားသေးတဲ့သဗ္ဗညုတရွှင်ဉဏ်တော်ကုသိုလ်တရားတွေကိုရအောင်အကုန်လုံးကိုရဲရင်ပြတ်သားစွာနဲ့စွန့်ပယ်လိုက်တာကဲပရိသတ်စွန့်နိုင်တဲ့အခါကျတော့ပြတ်သားတဲ့ဝရိယဟာကြိုးစားအားထုတ်လိုက်တာပရိသတ်ရှင်တော်မြတ်ဘုရားသာဖျားဖြစ်အောင်အဲ့ဒီတမ္မပဒံလုံးလဝရိယနဲ့ရင်းပြီးတော့အမထုတ်ခဲ့ရင်ဦးဇင်းတို့ဒီကနေ့ကုသိုလ်အကုသိုလ်ဆိုတာတော့သိပါမလားလူချမ်းသာနတ်ချမ်းသာမြတ်မာချမ်းသာအငိမ့်တဲ့နိဗ္ဗာန်ချမ်းသာဆိုတာရောသိပါမလားဒီချမ်းသာမရှိရင်ဒီကုသိုလ်မပြုဘူးဒီကုသိုလ်မပြုရင်လောကကြီးဟာပြိဿပူမလားအေးမလားပူတာဘောပြိဿကုသိုလ်နဲ့အကုသိုလ်ဆိုတဲ့ဇာတ်လေးနဲ့လူချမ်းသာနတ်ချမ်းသာမြတ်မာချမ်းသာနိဗ္ဗာန်ချမ်းသာငရဲဆိုတဲ့အပင်နဲ့သူဂတိဘဝခွဲခွဲခြားခြားပြလိုက်လို့လူသားတော်တော်များများဟာဖခင်ရဲ့အဆုံးအမဒီတရားနဲ့ပဲဘဝကိုငြိမ်းချမ်းစွာနေထက်ထိုင်ထက်နေတာဟုတ်လားပြီးတော့ကျွတ်တို့မြတ်စွာဘုရားရှင်ရောပြိဿယမဖြစ်သေးတဲ့ကိုယ်တဏ္ဏကထက်တန်တဲ့လူသားတယောက်ရဲ့စွန့်အားနဲ့ထုတ်ယူနိုင်တဲ့သဗ္ဗညုတရွှင်ဉဏ်တော်ကြီးကိုဒီဝရိယတရားနဲ့ပဲရအောင်မကြိုးစားခဲ့ရဘူးလားကြိုးစားခဲ့ရတယ်ပြိဿယနောက်ဆုံးကြိုးစားလိုက်တာဟောဒီပင်အောက်ကရွှေမလင်းပေါ်ရောက်တဲ့နေတော့မှဟေ့ငါဘုရားမဒီနေ့မဖြစ်ရင်ဟောဒီတင်မလင်းခွေမဖြုတ်ဘူးဒီနေရာကငါဘယ်တော့မှမထတော့ဘူးဆိုပြီးတော့ကြုံွားပြီးတော့ကြင့်ကြံလိုက်တဲ့စိတ်ဓာတ်ဟာပြိဿဝရိယစိတ်ဓာတ်မဟုတ်ဘူးလို့ပြောလို့ရပါမှာဒါပဲဒါကြောင့်တမ္မပဒံလုံးလဝရိယတရားရှိရမယ်ဆိုတာတို့ပြိဿကိုဟောခဲ့တယ်လို့ယထာဝါဒီတတ္ထာကာရီဒီလိုလဲပြောခဲ့တယ်လို့ပြိဿဒီလိုရောလက်တွေ့လုံးမပြခဲ့ဘူးလားလုံးပြခဲ့တယ်ဟုတ်လားကျွတ်တို့မြတ်စွာဘုရားဟောတဲ့တရားထဲမှာဘုရားကငါပဲငါဟောတာနားထောင်ဆိုတာတခွန်းမှမပါဘူးပြိဿကြီးကိုယ်တိုင်လက်တွေ့ကျင့်သင်စွာကြုံခဲ့ရတဲ့ဖြတ်သန်းခဲ့ရတဲ့ဘဝအတွေ့အကြုံကနေတိုးတက်ပြည့်စုံမဲ့ဘဝကိုညွှန်ကြားခဲ့တဲ့အဆုံးအမတွေကြည့်ပဲဟုတ်လားဒါကြောင့်မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်သေးတဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တရားတွေကိုဖြစ်အောင်တို့ဘွားအောင်ကြိုးစားနိုင်ရင်လည်းတမ္မပဒံလုံးလဝရိယတရားပါပဲ။ဒါကနံပါတ်3နံပါတ်4တမ္မပဒံလုံးလဝရိယရဲ့နောက်ဆုံးအချက်ကဘာလဲဆိုရင်ဖြစ်ပေါ်ပြီးရရှိပြီးတဲ့ကုသိုလ်ကာယကံဝစီကံမနောကံတွေကိုအမြဲတမ်းနေ့တိုင်းနေ့တိုင်း every time every day အချိန်တိုင်းအချိန်တိုင်းပြိဿယကြိုးစားပြီးတော့တိုးပွားအောင်စောင့်ရှောက်နေခြင်းလည်းပဲသမ္မပဒံလုံးလဝရိယတရားကဲတို့ပရိသတ်စောစောကပြောလိုက်တယ်မသိမိုင်မလို့အာဟုသောတွေလွန်ကျူးလို့အာဟုသောတွေဖြစ်ရင်ဖြစ်ဖို့တယ်လို့အခုလည်းပဲတိတဲ့လိမ္မာတတ်တဲ့အရွယ်ကစားပြီးတော့ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေတရားနာရတဲ့ကုသိုလ်တွေဝေယဝိဇ္ဇာဆောင်ရွက်ရတဲ့ကုသိုလ်တွေစသည်ဖြင့်ကုသိုလ်များစွာရောတို့ပရိသတ်တဏ္ဍာမှာရှိမနေဘူးလားရှိနေတဲ့ကုသိုလ်တရားဟာရောပြိဿပြီးပြီးရောဆိုမေ့ပြလို့ရပါမလားမရဘူးအမြဲတမ်းတိုးပွားအောင်ကြိုးစားနေပြိဿကုသိုလ်ဆိုတာတွေးတိုင်းတွေးတိုင်းပီတိဖြစ်တယ်တွေးတိုင်းတွေးတိုင်းဝမ်းမြောက်တယ်ဝမ်းမြောက်တိုင်းဝမ်းမြောက်တိုင်းပြိဿကိုယ်စိတ်သက်လေးဟာကြည်လင်မှုဆိုတာရမနေဘူးလား
ရနေတယ်ဒါကြောင့်ပြုပြီးသွားတဲ့ကာယကံဝစီကံမနောကံကုသိုလ်ပြုပြီးသွားတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားတွေကိုလည်းအမြဲတမ်းတိုးပွားကြိုးစားပြီးတော့စောင့်ရှောက်နေရင်ပရိသတ်အဲ့ဒါကတော့အကြီးကြီးအမြင့်မြတ်ဆုံးသမ္မပဒံလုံးလားဝရိယတရားပါပဲပြီးတော့ဒုပရိသတ်ရန်ကုန်မြို့ကတရားနာတဲ့ပရိသတ်အများကြီးဖြစ်လာပြီတကယ်နာတကယ်ယူတတ်ရင်ဝမ်းမြောက်ဖို့မကောင်းဘူးလားအေးတရားရင်များများနာတော့ဒါနကုသိုလ်အကြောင်းနေသီလာတယ်သီလာကုသိုလ်တွေစောင့်တည်ကျင့်သုံးရတဲ့တန်ဖိုးတွေသီလာတယ်ကိလေသာစိတ်ဓာတ်တွေငြိမ့်တန်နိုင်ဖို့ရန်လောဘဒေါသမောဟမာနတရားတွေများတဲ့အခါပူပန်ရတဲ့ဒုက္ခကလွတ်မြောက်ဖို့ရန်ဘာဝနာတရားတွေလည်းပဲပွားများလို့လာလိုက်ကြတာအဲ့ဒီကောင်းမှုကုသိုလ်တွေဟာပရိသတ်ပြုပြီးရင်လည်းအမြဲတမ်းကြိုးစားပါဘယ်လိုကြိုးစားရမလဲအမြဲတိုးပွားနေအောင်ကြိုးစားလိုက်ပါဟုတ်လားတရားနာတယ်ဟုတ်လားအားနဲ့အင်းနဲ့လာလိုက်တယ်ညောင်းသွားတယ်ပူသွားတယ်ကြိုက်သွားတယ်အိမ်ရောက်သွားတဲ့အခါကျတော့ဒီတစ်ပါးပြီးပြီးသွားပြန်ပြီနောက်တစ်ပတ်တစ်ပါးနာနောက်တည့်ပြီးပြီးသွားပြန်ပြီဆိုတော့ပြိတ္တာပြီးပြီးရောနာရင်ဘယ်သူရှုံးမလဲပရိသတ်နာသာနာတဲ့တရားနာတဲ့အချိန်တော့ကောင်းတယ်မကောင်းဘူးလို့ဝေဖန်လိုက်ကြတာကောင်းတာတွေကိုဘလောက်ရှောင်ကျင်တယ်လဲလို့ကိုယ့်ကိုယ်ကိုမေးကြည့်လို့မရှောင်ကျင်သေးဘူးမကျင်သုံးသေးဘူးဆိုရင်နဲ့ဒုနာတာနဲ့ခန္ဓာတာပဲအဖက်တင်မယ်ဟုတ်တယ်မဟုတ်လားဒါကြောင့်ရနေတဲ့ကုသိုလ်တရားကိုတိုးပွားအောင်ကြိုးစားနေရင်အဲ့ဒါမှအမျက်ဆုံးသမ္မပဒံလုံးလားဝရိယဆိုတော့ဝရိယတရားဘယ်နှမျိုးရှိသွားပြီလဲ၄မျိုးဟုတ်လားဒါကြောင့်အလုံးစုံတို့တရားဓမ္မပေါင်းသူတော်ကောင်းနေအဲ့ဒီသမ္မပဒံလုံးလားဝရိယတရား၄မျိုးနဲ့သာကြိုးစားလို့အာထုတ်ကြမယ်ဆိုရင်နဲ့လူဘဝရတဲ့အခွင့်အရေးလေးကလည်းတန်လိုက်တာလူဘဝရလာတဲ့အချိန်မှပရိသတ်ရဲ့မြင့်တဲ့မြင့်တင့်တဲ့တင့်တဲ့ဘဝကလည်းတည်ကြပေါင်းရဖို့စောင့်နေမှာပါဟုတ်လားဒါလို့ဆိုရင်ဒုပရိသတ်သမ္မပဒံလုံးလဝရိယတရား၄ချက်ရဲ့အဓိပ္ပာယ်ကိုရှင်းလောက်ပါပြီ။ဟုတ်လား။ဒါကြောင့်ဝရိသမ္မပဒံလုံးလဝရိယတရား၄ချက်ထဲမှာမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပြီးတဲ့အကုသိုလ်တရားတွေနောက်ထပ်မပေါ်လာအောင်မဖြစ်သေးတဲ့ကုသိုလ်တရားတွေရရှိဖြစ်ပေါ်လာအောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုတိုးပွားအောင်ကြိုးစားပြီးတော့နိဗ္ဗာန်ချမ်းသာသက်ရှိထင်ရှားဘဝနဲ့မျက်မှောက်ပြုသွားတဲ့သောဏထေရီအမည်ရတဲ့ဘိက္ခုနီမကြီးတယောက်ရဲ့အကြောင်းကိုနာကြားကြည်ညိုရအောင်နော်ယောဇာဝတ္တတံဇီဝေတိမန္တမဒေသနံတထဇိတဝနိဝိဟာရံတောဘဟုဗောဓိကသောဏထေရီအာရဘကတိတိယောဇဝတ္တတံဇီဝေတိဣမံဓမ္မဒေသနံယောဇဝတ္တတံဇီဝေဤသောအစချင်းသောခါရတော်မြတ်ဖြင့်တန်စာဆင်အပ်သောဣမံဓမ္မဒေသနံဤဝရိယရဲ့ခုံကျေးဇူးတရားဒေသနာတော်မြတ်ကိုသတ္ထာလူနတို့၏ဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြည်သည်အပရဘာဂိနောင်နောင်ကာလနောက်သမယတုံးကသောတေယံသောတေပြိနိုင်အာနာဒပိဏိကသာနာတပိန်တတိဤအာရမေယံဖြစ်သောဝါနှလုံးမွေလျောပျော်မွေဝရဖြစ်သောဇေတဝနိဇေတောရောင်မောင်းတတိကြောင့်၌သောတရင်သုံးဆန်းတော်မူစဉ်ဘဟုဗောဓိကသောနာထေရေသာသမိရေအလုံးများတဲ့အတွက်ကြောင့်ဘဟုဗောဓိကသောနာထေရီအမည်ရပါတဲ့ဘိက္ခုနီမကြီးကိုအာရဗအကြောင်းပြု၍ကတိသည်ကရုဏာရှိသောမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေသတည်းသမ္မပဒံလုံးလဝရိယတရားထက်သက်သန်သန်နဲ့အသက်ရှင်မယ်ဆိုရင်တခဏလေးပဲလူဘဝမှာအသက်ရှင်ဝင်ရပါစေတကယ်မြတ်တဲ့အသက်ရှင်ခြင်းပါလို့ရည်ညွှန်းဟောကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုလူနာတို့ဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးသည်
ဒါတော့ဒီပြီအနာတပိသတိကြီးသံလို့လူတန်းထားတဲ့ဇီတော်ရွှေကြောင်းတော်ကြီးမှာချမ်းချမ်းသာသာနဲ့တည်တုံးလို့သံတော်မူတဲ့အချိန်နဲ့သာသမီးတွေမြောင်များစွာရပြီးတော့မှသာသနာ့ဘောင်ဝင်လာခဲ့တယ်အသာအပြင်ခုနှစ်ဆယ်ကျော်ရှစ်ဆယ်နာကနေတဲ့ဘဟုဗုဒ္ဓကသောနာထေရီအမိရတဲ့ဘေကုဏီမကြီးကိုအကြောင်းပြုပြီးဟောကြားခဲ့ပါတယ်။ ပရိသတ်ဘုသူကအကြောင်းပြုခဲ့တယ်လေဘဟုပုတ္တိကသောနာထေရီတဲ့ကြောကြည့်လူဘဝတုန်းကသူ့နာမည်ကသောနာဆိုတဲ့တာမန်အမည်လေးပဲရှိတယ်ဟုတ်လားသောနာဆိုတဲ့တာမန်အမည်လေးတဲ့ကနေနောက်ထပ်ခုန်တို့ပါတို့လာလဲဆိုတော့သာသမီကလည်းမွေးလိုက်တာပရိသတ်ကြီးဘလောက်မွေးလဲဆိုရင် သားက 900 သမီးက 900 ပေါင်းလိုက်တော့ 14000 ဒါကြောင့်သာသမီတွေမြောင်များစွာမွေးတဲ့အတွက်ကြောင့်ပါဠိတစ်ခုတို့လာတယ်ဘဟုပုတ္တိကတဲ့ဘဟုများသောပုတ္တိကသားတွေသမီးတွေဟုတ်လားဒါကြောင့်ဘဟုပုတ္တိကသောနာသာသမီမြောင်များစွာမွေးထားတဲ့သောနာအမျိုးသမီးကြီးတဲ့အဲ့ဒီအမျိုးသမီးကြီးလူဘဝမှာဟောတာမဟုတ်ဘူး ဘေကုဏီမဘဝရောက်တဲ့အချိန်ကျမှဟောတာဖြစ်လို့အဲ့ဒီဘေကုဏီမဘဝရောက်လာတော့သူ့ဘွယ်အပြည့်အစုံကဘဟုပုတ္တိကသောနာထေရီဟုတ်လားပရိသတ်သာသမီဘယ်နှယောက်မွေးထားတယ်လဲ14ယောက်တဲ့ဒါ9ယောက်သမီး9ယောက်မွေးထားတယ်ဘဝပုတ္တိကသောနာ လူဘဝမှာဖြစ်ပေါ်လာတဲ့လောကရန်တရားအတိုင်းပါပဲ အသက်အရွယ်ငယ်ငယ်ရွယ်ရွယ်မကြီးမငယ်ကာလလေးမှာလေယောက်ကြားဆုံးပါသွားတဲ့အတွက်ကြောင့်နဲ့ကြံရိပ်ခဲ့တဲ့လူမမေဟောရီသာသမီ14ယောက်တို့ရဲ့အပေါ်မှာအဖေမေတ္တာအမေမေတ္တာနေအောင်ပေါင်းပြီးတော့ဘဝကိုယုံကန့်လို့ကြိုးစားလိုက်ရတာနောက်အိမ်တော်လည်းမပြူသာသမီ14ယောက်ရဲ့ပညာရေး သောနေပညာရေးတွေကိုအသက်ပြီးလို့ဘဝကိုယုံကန့်ရင်းနဲ့ရှာကြွေးလာလိုက်တာတပြေးတပြေးနဲ့အသက်ဟာ80ကျော်80ရောက်လာပြီတဲ့အသက်ဘယ်လောက်ရလာပြီလဲအသက်80နာကလာတဲ့အရွယ်ရောက်လာတဲ့အချိန်မိမိမွေးထားတဲ့သာသမီ14ယောက်ကလည်းအရွယ်တွေရောက်ပညာတွေစုံလာပြီဖြစ်တဲ့အခါ လောကဒုစရတိုင်းကြီးရည်ရှာပင့်ပြီးတော့အိမ်တော်ရဲ့သားတွေချပေးလိုက်တာတဲ့သာသမီ14ယောက်လုံးအိမ်တော်ကျသွားပြီဆိုတော့အမိအိမ်မှာတယောက်မှမကြံတော့ဘူးအကုန်လုံးသားကလည်းမိမနောက်ပါသွားတယ်သမီးကလည်းလက်နောက်ပါသွားတဲ့အခါသာသမီ14ယောက်ရဲ့နှုတ်စဉ်ပြောစဉ်ငယ်စဉ်ကာလတုန်းက အင်းကြီးတိမ်ပေါ်မှာသာသမီ14ယောက်နဲ့တယုံယုံနဲ့ဘဝကိုယုံကန်ခဲ့တဲ့သောနာမျိုးသမီးကြီးသာသမီ14ယောက်အိမ်တော်ကျသွားပြန်တော့လေတယောက်ထဲဆယ်လေးဝင်းဖေမမဲငယ်ကတယောက်ထဲနှစ်ယောက်ထဲချက်စားခဲ့တဲ့ထမင်းအိုးလေးပြန်ကန်ရင်းနဲ့ကြံခဲ့ရပြန်ပြီသာသမီတွေမရခင်တုန်းကအဖေတို့အမေတို့ထမင်းအိုးကပြိတ္တပေါင်းအိုးဆိုရင်တော့တီးတီးလေးပဲဝယ်ရင်မရဘူးလား သာသမီတွေများလာလိုက်တော့ပြည်ဝင်အိုးကြီးအထိဝင်လာခဲ့ရတယ်။သာသမီတွေအိမ်မော်ကနေကိုအိမ်တော်နဲ့ကိုဆင်းသွားကြပြီဆိုတဲ့အခါကျတော့အိမ်တော်ဦးတော်ကနှစ်ယောက်စားခဲ့တဲ့ထမင်းအိုးလေးတစ်လုံးနဲ့တယောက်တည်းအိမ်ကြီးရဲ့အမော်မကြံရင်ခဲ့တဲ့သောနာဆိုတဲ့အမေအိုးကြီးတယောက်တဲ့ သားတွေသမီးတွေကလည်းသူ့ဘဝလမ်းပဲသူလျှောက်လှမ်းရင်းနဲ့ကို့အတွက်ပဲကို့ကြည့်နေတဲ့အခါ အသက်အရွယ်ကလည်းကြီးလာပြီးစောင့်ရှောက်ထင်းနေမှုအရင်ကလည်းကြာဆုံးလိုလာပြီတယောက်တည်းတကားတကားမှချက်စားလို့ရတဲ့ရကြတော့စားလိုက်တယ်ချက်စားလို့အစင်မပြေတဲ့နေ့ကြတော့လည်းအစင်ပြေတယ်လို့လေးပဲစားရင်လည်းဘဝကိုရက်တီလျလာတာဒီတော့ပြိတ္တကြီးကျန်တဲ့သာသမီ14ယောက်က အမေအိုကြီးရဲ့ဘဝကိုစိုးပြင်းအောင်စောင့်ရှောက်ဖို့စဉ်းစားဖို့ထက်ဟောဒီအမေမသေးခင်မှာငါတို့တွေအမေပိုင်တဲ့စီဝါဥစ္စာတွေကိုညီတို့ညီမြအမွေခွဲပြီးတော့စီဝါတွေရှာရရင်အရင်အနေနဲ့မြောင်များစွာတွန်းပြီးတော့အမျက်တွေမြန်မြန်ရမယ်
အမြတ်တွေများများရရင်ငါတို့ရဲ့စီးပွားတွေကအချိန်မီအရွယ်မီပဲတို့တတ်ပြည့်စုံနေမယ်တဲ့စိတ်ကူးရှိတဲ့သားတွေသမီးတွေဆိုတော့လေအမေအိုကြီးရဲ့နာမှာပြန်ချင်းကလာပြီးတော့ဒါအကြီးဆုံးကနေသမီးအငယ်ဆုံးအထိ14ယောက်လုံးအမေရဲ့နာမှာတရားမီတရားကိုအခောက်အခါကနိုင်ရင်လေ အမျိုးမျိုးပြုစုယူရမှုလေးတွေနဲ့ပြလိုက်တဲ့အခါကျတော့အမေကြီးရဲ့စိတ်ထဲမှာတခါတခါပီတိတခါတခါဒေါသတွေနဲ့ဘဝကိုဆက်လက်လို့ယုံကန်လာလိုက်တာမြန်မြန်ပြောရရင်ပြိတ္တာကြီးအသက်အရွယ်ကြီးပြီးတော့ထိမ့်သိမ့်မှုခက်ခဲလာတဲ့အနေထားရောက်လာတဲ့အချိန်ဒါအကြီးဆုံးကနေအငယ်ဆုံးသမီးအထိအိမ်မော်16ယောက်လုံးတက်လာပြီးတော့အမေကိုအရေးဆိုကြတယ်အမေ အမေရဲ့အသက်ကိုကြီးလိုက်ပြန်တော့လေ80နာကလို့နေပြီအင်ကြီးရဲ့အပေါ်မှာတယောက်တည်းနေတဲ့အမေအတွက်စာဝတ်နေရေးစီမံရတာလည်းခက်ခဲလိုက်တာအမေပိုင်ဆိုင်နေတဲ့ဇီဝဥစ္စာမြောင်များစွာကိုစောင့်ရှောက်ထိန်းသိမ်းရတာလည်းရန်သူမျိုးငါးပါးရဲ့အနှောင့်အယှက်နဲ့ကြောက်စရာကောင်းလိုက်တာတဲ့ဒီတော့အမေရဲ့အမေကိုသားတို့သမီးတို့အညဉဏ်ပေးခြင်းနဲ့ အမေပိုင်တဲ့ပစ္စည်းဥစ္စာတွေအမေဒီနောက်အကြာကြီးစောင့်ရှောက်ထိန်းသိမ်းနေရင်အမေအတွက်လည်းအန္တရာယ်များသလိုသားတို့သမီးတို့အတွက်လည်းသောကအပူတွေများပါတယ်ဒါကြောင့်အမေတဲ့အမေပိုင်တဲ့ဇီဝဥစ္စာတွေကိုဟောဒီအင်ကြီးကိုပါရောင်းချပြီးတော့သားတို့သမီးတို့ကိုစလီဘုံပုံပြီးတော့ခွဲဝေပေးပါပရိသတ်အမေမသိခင်ပါလို့လဲ အမွေခွဲခိုင်းပြီဟုတ်လားအကြောင်းပြတာကလည်းကောင်းတယ်ပေါ့ပရိသတ်ကြီးအမေတယောက်တည်းစောင့်ရှောက်ရတဲ့ဒုက္ခကလည်းကြီးမားတယ်အမေအတွက်သားတို့သမီးတို့ပူရတဲ့အပူကလည်းပင်ပန်းတဲ့အမေရဲ့ဒါကြောင့်အမေဟောဒီပြည့်စုံဥစ္စာတွေ14ဘုံပုံပြီးတော့သားတို့သမီးတို့ကိုခွင့်ပေးလိုက်ပါအမေကသားတို့သမီးတို့ရဲ့အိမ်မတိန်တဆင်းနဲ့တလားတလားစားမယ်ဆိုရင်တော့မှ 14လနေမှတစ်ခေါက်ပြန်လှည့်ရမှာပါဦးဇင်းတို့ဟောတာတဲ့ခုံတိသူဖြစ်ပြီလားဆိုတဲ့ဇလန်းတွေကပုံနာကြီးနဲ့ခက်ဆင်ဆင်ပါပဲဟုတ်လားဒီတော့အမေကြီးကလည်းသာသမီ14ယောက်ပြောတဲ့စကားတွေကိုသဘောကျလက်ခံမြန်မြန်ဆန်ဆန်ပြောရရင်ပြိတ္တာရှိတာတွေရောက်ပြီးတော့14ဘုံပုံသာသမီ14ယောက်ကိုတပြိုင်တည်းခွင့်ပေးလိုက်တာ အာကိုရတောင်းဝေးတချောင်းလေးကိုကင်ပြီးတော့အမေအိုကြီးသာအကြီးအင်ကနေစတင်လို့နေထိုင်စားတော့လာပြီ။သာသမီ14ယောက်အင်ကိုတအိမ်တလားစားအောင်တော့မှပြိတ္တရင်တနှစ်ကျော်မသွားဘူးလား။ဒီတော့အမေကတော့စိတ်ကူးရင်သာပေါ့လေ။အော်ဟန်ကြလိုက်တာ။ငါသားငါသမီးတွေနဲ့လည်းထိတွေ့ရင်နေခွင့်နေမပြတ်ရနေတယ်။ငါမြီးလေးတွေနဲ့လည်းပဲအမြဲတမ်းထိတွေ့ခွင့်ရနေတယ်။ ငါအတွက်လေဘာမှပူစရာပိုင်းစရာမလိုပဲနဲ့အချိန်သာစားနေဖို့ဆိုတဲ့အရာသာအလုံးအကုန်ပြည့်စုံလို့နေမယ်တဲ့စိတ်ကူးလေးရင်လာတဲ့အတိုင်အမေသားကြီးရဲ့အိမ်မော်ကိုစားလို့နေလို့လာလိုက်တာပြိတ္တရေတလဆိုတဲ့အချိန်ကာလလေးပြည့်သည့်တိုင်အောင်တော့ဝမ်းမြောက်စရာပါပဲဟုတ်လားသာသမီနဲ့မိဘဇလန်းတော်တော်များများကြည်လိုက်တာ ပရိသတ်ရေဒီနေ့မှာဦးဇင်းနဲ့ဒီအတွေ့အတွေ့မိတာပါအေးလို့လူဇလန်းတွေမြတ်စွာဘုရားဟောတဲ့လူတွေနဲ့ပတ်သက်တဲ့ဇလန်းကြီးမိဘပြစ်ထားတာများပြီးတော့တိရိစ္ဆာန်တွေနဲ့ပတ်သက်တဲ့ဇလန်းကြီးမိဘလှုပ်ကြွေးတာများတယ်ဟုတ်လားအဲ့တော့ကျွန်တော်ပရိသတ်တွေနော်မြတ်စွာဘုရားဟောတာကတိရိစ္ဆာန်ကိုထိုက်ရိုက်ထားဟောခဲ့ပေမဲ့ဒီဘဝကြီးထဲမှာအဖေအမေနဲ့အတူနေခွင့်ရပြီးတော့ကို့အမေရဲ
နဲ့ကျွန်တော်မြတ်စွာဘုရားမပြောခဲ့ပေမဲ့ပြောတာနဲ့အတူတူပဲတတိဆန်တကောင်လောက်တော့မင်းတို့အဆင်မရှိဘူးလို့ပြောခဲ့တာနဲ့မတူဘူးလားတူတယ်ကြောက်စရာကောင်းဘူးလားပြီးတော့ရှင်တော်မြတ်ဘုရားဟောကြားခဲ့တဲ့ဇလံအတိုင်းပါပဲဟောဒီမှာအမေဦးကြီးလည်းတလားတီတီတော့အဆင်ပြေချောမွေးလို့ပြောမွေ့စွာနဲ့စားတောင်းလို့နေရတာတလားကျော်လာပြီဆိုတဲ့အချိန်ကျတော့သားကြီးကလည်းမတရာနဲ့အသွင်ပြင်ပေါ်လာပြီးချွေးမကြီးကလည်းမကြွေးခြင်းနဲ့လက်တွေကထင်းထင်းရှားရှားနဲ့မြင်လာရတဲ့အခါအမေကြီးသဘောပေါက်တယ်အေး
Amile nino isala nila yara dala bibi kwe ngadari ale mioyo me ami nao e bia o me sora breda ta ajine tami chwe ma ji ale mada babu pe achin toa male sao ni ra sora breda tare adan twa ba mara ma twa bu no eri lo ami yi mio de chou twi ke bu de hola a o twi ke bu de be ma twi ke da le ti da ni si go bo ma yi da ma Manika rong yau di de, uze aku belu pi de udra li, tum u sade nari mino le sade na doa luji, searo ide du dole searo ide luji, pumai da doa le biano a furi fari shau sa bido mi bio lai do, o jiza, te cho mi ba me, cha bu bi me, te cho ta da mi ba ri mi shi wula, ta da mi me ra mo bu bia, hola, te ka mai di au zoe da na me ma bio ra bao, tu da le shi de, tu da mi le shi de. England cut the lure, Nizigo, Bobaidago, Louis Lubido, a film, Tadami Joda Noka, Machis or a Sain, a twin beat of Tageda. Okay, Chelsea Magamula. Obo Gaune, Breda, Tageda, Yaro, Goboa, Dadan, Dodo Lima, Canali, Chanta, Yama, Gibido, a me a boma, yes, that's a Buya Jade, a people, my papa, that's a Buya, Buya Javari, Malupane, Hola. Hori ma dada mi saliya mwita bime breda piyan biro ayong juji naito ta ajine chwe maji mwiri pita ra talara maja dhire ache Hori ami mama jwila re ladiga madara ra tine sha sha ne mienabi ami wo chini re mienlo niga breda yi sirana mabare mienlo ni tine sha sha ne pola re akha ami ve durogo mwila re ami ve dimala madivula Tibi may breathe a mesura. Omeli, Ninu, Wunga, Juitara, Bitara, Balau, Jadidule, Chiza, Juibunga, Chiza, Chibungazo, a mean no gamma, Bioyedo, Biometra Babu. Hola, Pido, a lady dine, America, now day, Udua, Bido, Nila, Sala, Piano, now day, Yodole, Breathe, Biodare, no Garizaga, a dime, Tala, Sore, a Jengala, a Dido, Bioshwin, one, Yopo, Gondole. Tala chola vi sola vi sura khaja do naudale nauchwi magale shiga khane tapya theba be shiga taji ne chwi magi lo be atwe bien ne mien ya de kha ami ji ga ni tiao de ho hori taji ga do be ni be bong ga amu ya pyaung twa de di chwi magi ga do be ni ga byo da ga nga wo mani si yin na ti ja de po li A gono gauchaja, malaida, breda, mianyam yozoe, breda, salio, gitware, a che. Maroe, madame, mike, jesu, jesu, bido, jesu, diago, ayo, you, bido, lojui jare, dadami, sojau jare, dadami, lojui jare, trima, lojui jare, the masura, diao, ma, bomalare, a car. Salie, bibi, sort of, a midi, say tema, senza yabi, oh, jiza. Nam with our head, the Miss Haleo. To do a bit, the daughter a chain. Now, you know, my view, when they got my dog. Holy, that the Miss Haleo, Luna, Yopoya, Mosuma, Boat, and Jusa Layara. Holy, that the Miss Haleo, Saoni, Piai, Adwa, Namapi, Yonka, Layara. A miss, she is any ago, Bombi, Tada, Roma. Pama mabima laude, Pama masana inore, a me o shizena ganide, nga aboma. Shizo nane, nini dada, danosa, danesa, tamili dauma. Madarai za saya me soyene. Omeli nga da da mili de ling, ye chile me, brethae. Da da mi ye, a duago tuidana, ko a duago tuidana. Nada, not a job, Yale, Nada, Nada meeting, Yeji Yale, me, a mere bomba, Gayagan, Emma Bimaja, be me, Waziga, Suzu, oh, Adani, Manoga, see a chan eating it, Nago, Buzu, Yuyan, Nijaye, Nada, Nada meeting, Miva Gandele, me, Nale, Ventua, Nine, Lana, Lide, Hido, Nadino, Impian, Dualudo. Nino leng yeji ngale si seya ma dudu piya ma toa do bu re breda ye tatami saliya ko ameji sikkong toa re Pabshya toa le? Sikkong toa re tatami saliya amagoya lo sikkong toa re achi adwire ma babo la da le soye
အော်ငါရဲ့ယင်တွေကလွယ်လို့မွေးလာတဲ့ငါသားသမီးတွေကအမိအပေါ်မှာမညာတာမညာပင်နေနေကြတော့လေငါနဲ့တဝူတုံးစင်းကြီးကိုမောင်နှမအရင်တွေကတော့အမဖြစ်တဲ့ငါအပေါ်ညီမဖြစ်တဲ့ငါအပေါ်မှာတကယ်တမ်းကျရင်တော့ပြစ်ထားနိုင်ရမယ်မထင်ပါဘူးတဲ့ဒီတော့ငါညီကိုမောင်နှမဒီစီသွားရင်မှနည်းနည်းအဆင်ပြေအောင်မယ်ဆိုပြိဒါ ညောလင်းကြလေကတော့မကြံဘူးလားညောလင်းကြလေတချို့တဝက်နဲ့အာကိုရင်နဲ့လာလိုက်တာညီကောင်မောင်နှမတွေအရောက်ပြန်တော့လေအကျိုးအကြောင်းနေခက္ခနာနာရှင်းပြလိုက်တဲ့အချိန်အကူကလည်းစူအမကလည်းစူညီမတွေမောင်တွေကလည်းစူကြပြီနင့်မိုက်လိုက်တာဟဲ့ရာတော့ကပိုင်တော့ကလည်းငါတို့ဘာတွေရလို့ဘာတွေပိုင်မှမသိ နေသားသမီးဇလိယကိုခွဲပေးတဲ့အချိန်တုန်းကလည်းငါတို့ကိုဘာတခုမှအကြောင်းမကြားမတိုင်မင်းတို့လေသားရဲ့သမီးတွေလည်းဆိုတော့နင့်အကြကြီးတော့အိမ်ပေါ်တင်ထားလို့မရဘူးနော်တဲ့တပတ်ဆေရတော့နေရင်နေစားရင်စားဖို့ပြီးရင်တော့ကိုလန်းကိုရှောက်တာကောင်းမယ်လို့ပို့မွေလင်းလင်းပြောလိုက်တဲ့အခါကျတော့ဗိဒ္ဓကိုသာအိမ်တိမ်မှာအဲ့ဒီလိုသွားလို့အဲ့ဒီလိုအပြောခံရရင်နေရဲပါမလားမနေရဲဘူးဒီတော့အမေကြီး ညီကောင်မောင်နှမတွေကိုအားကိုယ်တဲ့စိတ်ကလေးမခိုက်တခိုင်းနဲ့သွားပြန်တော့လေမွေးတာတဲ့သားရင်ကိုယ်တော်အာမကိုရဖို့ထင်လို့အာကိုရမယ်ထင်တဲ့ညီကောင်မောင်နှမအိမ်သွားပြန်တော့လေဒီအတိုင်းပဲဖြစ်လာတဲ့အခါခံစားချက်တွေကပြင်းထန်လို့လာပြီးဒေါသတွေကထွက်လာပြီးပောက်ကွဲလာပြီးတောင်းဝေးလေးတစ်ချောင်းကန်လက်မော့ထောက်ပြီးတော့အောင်မလီ တင်းတို့ကိုမုတ်ဆိုးမဘဝနဲ့တောင်16ရောက်ဒီသာသမီးငါရှာခဲ့သေးတာကျွေးခဲ့သေးတာပဲငါအမေ80နာကပင်ကညာတော်လည်းပဲငါလက်တယ်မှာတောင်းဝေးတက်ချောင်းတော့ငါကိုင်းတိုင်းထိုင်တိုင်းသေးတိုင်းသေးတယ်ဒီတော့ငါဟာငါပဲရှာဖွေတောင်းရန်စားတာကမှနင်တို့ကျွေးတာစားရတာနဲ့ဆိုင်ချမ်းသာအောင်မယ်ဆိုပြီးတော့ပြိဿ သာသမီးဇလိယအင်ကိုလည်းမပြန်ကြီးကိုမောင်နှမအင်ကိုလည်းခြေဦးမလဲနိုင်မိမိရဲ့ခြေသလုံးအိမ်တိုင်းလေးကိုပဲအာကိုပြီးတော့ပြိဿတအိမ်တစင်းတစင်းနဲ့တောင်းရန်လို့စားတောင်းလိုက်တာရတဲ့အခါမှာဝါဝလင်းလင်းစားရတဲ့မရတဲ့အခါကျတော့အစဉ်ပြေသလိုနဲ့ရောင်ရရတာတပြေးတပြေးနဲ့ရက်တီလာတွေကြာလာတဲ့အခါကျတော့ခန္ဓာကိုယ်ရုပ်ရည်အဆင်းတွေကပင်လီလို့လာပြီ အမောလည်းမခံနိုင်တော့ဘူးတက်လုံးတွေလည်းကြဆင်းလာပြီဆိုတော့တနေ့ကျတော့အမေကြီးလမ်းမပေါ်ရက်ရင်နဲ့စဉ်းစားတယ်။အော်ကြည်စမ်း။ငါရဲ့စိတ်ဓာတ်တွေဘလောက်ပင်မာရီကျော်ရင်ပြင်းထန်ပင်ပြင်းထန်냐တော့လေငါရဲ့စိတ်နှောင်မှာကိုမပါယုတ်တရားမလိုက်နိုင်တော့တဲ့အတွက်ကြောင့်ငါအမောတွေမခံနိုင်တော့ဘူး။အေးဒီတိုင်းသာလူဘဝကြီးကိုငါဆက်လက်လို့သွားနေရင် လူဘဝရဲ့ချမ်းသာဆိုတာငါအတွက်ဘာတန်မှုမှရလိုက်မှာမဟုတ်ဘူးဒီတော့ကြံတဲ့တတ်တန်းလေးမှာငါဟာရှင်တော်ဂေါတမရဲ့အထံကိုသွားပြီးတော့အာကိုကြည့်မယ်ဘေကိုနေမှာဘဝကိုမြန်ငါရလိုက်မယ်ဆိုရင်တော့မြတ်စွာဘုရားရဲ့သာသနာမှာဘာဝနာတရားလေးကျင့်ကြံရင်းနဲ့ငါသေသွားရရင်အေးလူချမ်းသာမရပေမဲ့ယဟန်ချမ်းသာတော့ငါရနိုင်သေးတယ် အတွေးခေါ်လေးမမှန်ဘူးလားဒီတော့လေပြိဿသာသမီးဇလိယအင်းကိုလည်းခြေဦးမလဲနိုင်တော့ဘူးညီကောင်မောင်နှမတွေရဲ့အင်းကိုလည်းခြေဦးမလဲနိုင်တော့ဘူးမြတ်စွာဘုရားရှင်ကိုတော့မြေသရင်သုံးတော်မူတဲ့စေတောရွှေကြောင်းတန်ရှိရာကိုတန်တမ်းမမှန်နေလားရိုင်နှွေးနှွေးခန္ဓာကိုယ်ကိုတောင်းဝေးလေးနဲ့ထောင်မေးထောင်မေးပြီးတော့လာလိုက်တာစေတောကြောင်းတိုင်းမဟုတ်ကနေတပြေးတပြေးနဲ့လှမ်းဝင် ခန္ဓာကိုယ်ဒီတိုက်တော်ထဲမှာဘုရားရှင်ကိုယ်တော်မျက်စီအားကိုရောက်သွားတဲ့အချိန်နဲ့ရှင်တော်မြတ်ဘုရားကိုယုတ်သေးစွာနဲ့ဥနှိမ်ချလိုက်ပါပြီရှင်တော်မြတ်ဘုရားကလည်းနှုတ်ခွန်းဆက်ပါတယ်ဟဲ့သောနာဘလို့ဖြစ်လာတာလဲနေ့ကြီးရတာလဲခေါင်းကသမင်းဖြူကြောင်ကြားကြီးနဲ့သမင်ကလည်းစုံတိစုံပြအဝတ်ကလည်းပေးပေးရေရေ အသာအေးကလည်းဖိုက်ဖက်ချောက်လေးလိုပဲပင်နေပြီးတော့အယုဘောရည်တင်းတဲ့ဘဝရောက်နေပြီ။ဘာသမီးဘာကိစ္စနဲ့လာသလဲလို့ရှင်တော်မြတ်ဘုရားရဲ့မေတ္တာပါတရားပါတဲ့အတန်ကိုကြားရတဲ့အချိန်အောင်မလီတန်ဖိုးရှိလိုက်လေခြင်း
Hori yene ma gula lo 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 mui gaya re ngada ngada mi re ga Tui ne sabbe sanya do lewe tui re masi re ngada re ga ngago bhyatha ja re Meta karuna rori ne sabbi ma ago lo lo la re ngada ji ga ro ngago mi ne bhi re He dona ne bhe lai da ni yo tui ne chana lai da ne mbalu pshe ne ra le re phaya ga ngago mi ne bhi สันนิยอกตอตาตมิโกกูละลุงโนยินเนมาล้วยพี่တော့ตุยเนตะยิงเนี่ยได้ตาตมิสลียอกจองตุยไล่ได้เฉยเมตตากรุณาเนี่ยสัตละได้ရှင်โคธรรมဆိုတဲ့ဘုရားရှင်ကိုအာကိုလိုက်တဲ့အခါဝန်းနေဝန်းသားမျက်ရည်တွေဘာပြေမောတွင်တွင်စီးစင်းတာပြီးတော့သူ့ရဲ့ဘဝဇက်စုံကိုရှောက်ထားလိုက်ပါပြီအရှင်ဘုရား တပိတော်ဒီလူပေါင်းမှာဒုက္ခပရိနိဗ္ဗာန်ဒုက္ခဒေါမနတာယမိပေါင်းများစွာအကျုံလို့ခံစားကြရပါတယ်။ဒါကြောင့်တပိတော်ရဲ့ကျန်တဲ့သတ္တန်တို့လေးမှာဖြင့်အရှင်ဘုရားရဲ့သာသနာမှာဘိက္ခုနီမဆိုတဲ့ယဟမအဖြစ်ကိုခံယူလိုပါတယ်။ဘာဝနာတရားလေးရှုမှတ်ပွားရင်လည်းဒီဘဝကနေဘဝတန်ត្រာကိုကုသွားလိုပါတယ်မြတ်စွာဘုရား။ တပည့်တော်အရှင်ဘုရားကိုအာကိုလုံးလို့အရောက်လာခဲ့ရပါတယ်ဖေယ။သောနာမျိုးသမီးကြီးဘာဖြစ်မောမှာမျက်ရည်တွေတသွင်သွင်စီးစင်ရင်လည်းဥကလေးတုံလို့ရင်းနဲ့ရှောင်ထားလိုက်တဲ့အချိန်မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကမိန့်တော်မူပြီးဟဲ့သောနာငါဘုရားသာသနာဝင်လာမဲ့အမျိုးသားအမျိုးသမီးဘသူပဲဖြစ်ဖြစ် ပရိက္ခရာ၈ပါးပိုင်မှပါမဝင်ဝင်ရတယ်ကွယ်။ဒါကြောင့်ချစ်သမီးမှာပရိက္ခရာ၈ပါးပိုင်လာပါလာသလား။ဆိုတော့ပရိသတ်ပါလာသလား။မှန်လားပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား။တပည့်တော်မှာလက်ထဲမှာကိုယ်ပိုင်ဆိုလို့ပါလာတာဟောဒီတောင်းဝေးတဲ့ချောင်းသာပါလာပါတယ်မြတ်စွာဘုရား။အေးငါဘုရားသာသနာဝင်လာမယ်ဆိုရင် ပရိက္ခရာ၈ပါးမပါရင်တော့ဝင်လို့မရဘူးသမီး။ဒါကြောင့်နေ့မှာသာသမီဘယ်နှစ်ယောက်ရှိတယ်မှန်လားပါ၁၄ယောက်ရှိပါတယ်ဖေယ။ဟဲ့နေသာသမီ၁၄ယောက်ကနေသာသနာပေါင်းဝင်မယ်ဆိုရင်တော့နေ့ကိုပရိက္ခရာ၈ပါးလှူနိုင်မှာပါလှူကြမှာပါ။ဒါကြောင့်သာသမီ၁၄ယောက်ထံမှာသွားပြီးတော့နေပရိက္ခရာ၈ပါးတော့အလှူခံခဲ့ဦးဒါမှငါဘုရားသာသနာပေါင်းသွင်းပြီလို့ရမယ်ဆိုတော့လေအောင်မလီသောနာထေရီလေ သောနာအမျိုးသမီးရှင်တော်မြတ်ဘုရားရဲ့မျက်နှာတော်ကိုအားရပါရနဲ့ဖူးမြော်လက်ဥကလေးတုံတုံးဤခန္ဓာကိုယ်လေးရွယ်ဆောင်ရွယ်ဆောင်နဲ့ပြာဤပြာရနဲ့ရှောင်ထားလိုက်ပြီအုံမလီအရှင်ဘုရားရဲ့အရှင်ဘုရားရဲ့နှုတ်ကပြောလိုသာတပည့်တော်ကြားရပါတယ်တပည့်တော်မွေးထားတဲ့သာသမီ၁၄ယောက်ခေါရီလောကအလယ်မှာသက်ရှိထင်ရှားရှိကြတာလဲမှန်ပါတယ် စည်းစိမ်ဥစ္စာတွေကျွယ်ဝပြည့်စုံတာလဲမှန်ပါတယ်ဖရာဒါပေမဲ့အရှင်ဖရာရဲ့အမေကြီးဖြစ်တဲ့တပည့်တော်ရဲ့အပေါ်မှာတကယ်သာစေရနာတရာရှိကြရင်တပည့်တော်ဒီအရှင်ဖရာရဲ့အကြောင်းကိုတော့မှရောက်လာရန်အကြောင်းမရှိပါဘူးဖရာအရှင်ဖရာတပည့်တော်မှာသာသမီ၁၄ယောက်ရှိတာမှမင်းမှန်ကြတော့လေသူင်းနဲ့ဆက်သားနဲ့ဆက်အသက်နဲ့ယဉ်လို့မွေးပေးကြရတယ် ခေါ်ရသာသမီ၁၄ယောက်တို့ကိုအာမကိုတော့ပဲနဲ့မေတ္တာကရုဏာတော်နဲ့ဆက်လာတဲ့အရှင်ဘုရားရဲ့အမောမှာသာယိတယောက်ပမအာကိုစိတ်ကြီးစွာနဲ့တပည့်တော်လာခဲ့ရပါတယ်ဖေယ။ဒါကြောင့်တပည့်တော်ကိုပရိက္ခရာရှင်ပါမပါလာတဲ့အတွက်ကြောင့်ငါဘုရားရဲ့သာသနာမှာမသွသွင်းပေးနိုင်ဘူးရဲ့လို့ပြင်းထန်တဲ့စကားလုံးနေနဲ့သောနာနင်ငါကြောင်းတိုက်ကထွက်သွားရင်လို့တော့ အမေကိုမပြောလိုက်ပါနဲ့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးရဲ့သိတဲ့ဘာနဲ့ဆက်တယ်သွေးနဲ့သားနဲ့ဆက်တဲ့သာသမီ၁၄ယောက်အာမကိုရလို့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လို့အမေလာတာပါတဲ့ဟုတ်လားဒါကြောင့်အမေရဲ့နှလုံးသားထဲကမျောလင့်လာတဲ့မျောလင့်ချက်တွေအာကိုချက်တွေကို သာသမီ၁၄ယောက်ရှိပါရဲ့နဲ့ငါဘုရားမကူညီနိုင်မှုရဲ့လို့တော့မပြစ်လိုက်ပါနဲ့သာကြီးရဲ့အရှင်ဘုရားတပည့်တော်ရှောက်ထားပါမယ်ဘုရားအခုအချိန်မှာတပည့်တော်ရဲ့သာသမီ၁၄ယောက်ရှိတာမှမင်းမှန်ကြတော့လေ
Asin bayaye jau dai go la ya lang ni go dabi do phat tan lo shao la la de a che sabe ga le phyu chang ja pe pe yi ye wa sa dwe ne jet da ye kin ni de a me o ji dabi do ta yak a twa khwe so ri ga le kai phu ya a twa a pi le la lo nau sha ja ba de phaya nwa so ri ga le khwe phu ya a twa dabi do than a pi le la yak lo nau sha ja ba de phaya ခွေးစုံနွားစုံအန္တရာယ်တွေနဲ့တွေ့ကြုံရလေအတိုင်းမှာတပည့်တော်ဒီဟောရီလက်ထဲကတောင်းဝင်းလေးနဲ့6လလွတ်ရပါတယ်အရှင်ဘုရားတပည့်တော်မွေးထားတဲ့သာသမီ16ယောက်တို့ဒီခွေးစုံနွားစုံတွေကိုဟောရီတောင်းဝင်းလေးက6ပြီးသလောက်တောင်းမှာတောင်းဝင်းတစ်ချောင်းလောက်တောင်းအာမကိုရတော့ပါဘူးမြတ်စွာဘုရား ဟောဒီလက်ထဲကတောင်းဝင်းကမှတပည့်တော်သာသမီ14ယောက်နဲ့ဆိုင်ခွေးစိုးနွားစိုးကိုချောက်လန့်ပြီးပြီးတော့ကူညီပါသေးတယ်ဖရာတဲ့ဟုတ်လားအရှင်မယားရဲ့ကြောင်းတော်ကိုလာရလမ်းဖြတ်သန်းလာတဲ့အချိန်ရေအိုင်လေးတွေလည်းတွေ့ခဲ့ပါတယ်ဘွက်အိုင်လေးတွေလည်းတွေ့ခဲ့ပါတယ်ရှစ်စင်နာကန့်နေတဲ့အာရင်ကုန်ခန်းနေတဲ့တပည့်တော်တို့အမေအိုကြီးတယောက်အတွက် ဟောဒီရေအိုင်လေးရွှန်းအိုင်လေးကိုကြော်ခွလာဖို့ရန်အတွက်လည်းဘယ်လိုမှမတတ်နိုင်ပါဘူးဖရာအရှင်ဘုရားဒါကြောင့်တပည့်တော်သည်ရေအိုင်လေးတွေကိုတွေ့တိုင်းမှလည်းပဲအတင်အနက်ကိုသိဖို့ရန်ဟောဒီတောင်းဝင်းလေးနဲ့ထောက်လို့ဆံခဲ့ရပါတယ်ရွှန်းအိုင်လေးတွေကိုတွေ့ပြန်ရင်လည်းဟောဒီတောင်းဝင်းလေးနဲ့ထောက်လို့ဆံခဲ့ရပါတယ် တောင်းဝင်းလေးကပြေးလိုက်တဲ့အတင်အနက်ကိုကြည့်ပြီးတော့တပည့်တော်သည်ရေအိုင်ဘွက်အိုင်လေးတွေကိုဖြတ်သန်းရင်တခါရှောင်ကွင်းရင်တခါနဲ့ရောက်အောင်လာခဲ့ရပါတယ်ဖေယအရှင်ဖေယတပည့်တော်ရဲ့လက်ထဲကတောင်းဝင်းတစ်ချောင်းကသာသမီ14ယောက်ထက်တောင်းအဲ့ဒီလိုအားကိုရပါသေးတယ်တပည့်တော်သွေးနေမွေးလာခဲ့တဲ့သာသမီ14ယောက်ကဟောဒီတောင်းဝင်းတစ်ချောင်းရဲ့ ยีอัญชุอัญอันตะเรกะกินอองซ้องชอกตะลอกตองมาอามะโกยะรอบาบูพะยาอะศีบะยาตะบี้รอนอกซ้องชอกบะยะสิพะยาอะศีบะยาเยจ้องไดโกลายาลั้นมาตะชุเนียลีรีมาซอยินโหบะกั้นดิบะกั้นโกผะตั้นผ่องตาเดยายน้วยน่วยตะดาลีรีแลตะบี้รอผะตั้นลุลาเกยะบาเดลัยยันมะสิเดยายน้วยน่วยตะดาลีรีโกผะตั้นเนอะคะอะมาเนเป တပည့်တော်တို့အမေအိုကြီးတရားအတွက်ဟောဒီတောင်းဝင်းလေးကသာထောက်ကူလို့မထင်းပေးရင်အချိန်မရွေးရည်တွေကိုပြုတ်လို့ကြားသွားနိုင်ပါတယ်ဖရာအရှင်ဖရာရိုင်နှွေးနှွေးတရားလေးတွေကိုတပည့်တော်ဖြတ်သန်းလာတဲ့အချိန်တိုင်းမှာလေဟောဒီတောင်းဝင်းလေးကအာကိုစရာအစ်အဖြစ်နဲ့ထောင်းမင်းလို့ထင်းပေးလို့ဒီဘက်ကရောက်အောင်ပို့ခဲ့ပါတယ်ဖရာ အရှင်ဘုရားတပည့်တော်မွေထားတဲ့သာသမီ14ယောက်တို့သည်ဟောဒီတောင်းဝင်းလေးတဲ့ကြောင့်ကဟိုဘက်ကနဲ့ဒီဘက်ကဖြတ်သန်းတဲ့နေရာမှာအာကိုရာအစ်အဖြစ်နဲ့ထောင်းမေးသလောက်တောင်းမှာတပည့်တော်ပေါ်မှာအာမကိုရာတော့ပါဘူးမြတ်စွာဘုရားအရှင်ဘုရားဒါကြောင့်တပည့်တော်ရဲ့ဘဝမှာအာကိုရာမေ့နေတဲ့အတွက်ကြောင့် ငါသည်သွေးနဲ့သားနဲ့တော်ဆက်လာတဲ့ဟောဒီသာသမီ14ယောက်ကိုအာကိုလို့တော့ဘဝမှာသက်ဆုံးရှင်မေမဟုတ်တော့ဘူးဒါကြောင့်မေတ္တာတော့အနန္တကရုဏာတော့အနန္တနဲ့ပြည့်တော်မူတဲ့ရှင်တော်မြတ်ဘုရားကိုအာကိုမှသာလျင်ငါဘဝလွတ်လန်းဆိုတာရနိုင်မယ်တပည့်တော်ဒီအတွေးနဲ့အရှင်ဘုရားထံရောက်လာတာပါဖရာတဲ့ဒါကြောင့် သာသမီ14ယောက်ရှိပါရဲ့နဲ့ပရိက္ခရာရှင်ပါမပါတဲ့အတွက်ကြောင့်နင်ပြန်တော်လို့တပည့်တော်ကိုရက်စက်တဲ့ခါသည်တဲ့စကလုံးလေးနဲ့တော့ပြန်မလွတ်လိုက်ပါနဲ့မြတ်စွာဘုရားတပည့်တော်အာကိုလွန်လို့ရှောက်ထားပါတယ်အမြန်ဆုံးတပည့်တော်ကိုသာသနာပေါင်းသွင်းပြီးတော့မူပါမြတ်စွာဘုရားသောနာအမျိုးသမီးကြီး လက်အုပ်လေးကလည်းတုံတုံကြီးအသံကလည်းတုံတုံကြီးငူကြီးချမ်းမာနဲ့ရှာကြီးတငင်းနဲ့ရှောက်ထားလိုက်တာမေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လို့လာခဲ့ပါတယ်ဆိုမှတော့ကျွတ်တို့မြတ်စွာဘုရားရောက်သေးတဲ့ဒီတက်ပြင်းထန်တဲ့စကလုံးနဲ့နှင်မအောင်မလားမနှင်နိုင်တော့ဘူးဒီတော့ဩကဲငါဖရာမမကယ်ရင်သောနာထေရီဘဝရောက်မှာမဟုတ်တော့ဘူးဒါကြောင့်
ညံညံပြောရရင်ဘိက္ခုနီမတွေကိုခေါ်သောနာအမျိုးသမီးကိုဖန်ဝါနေမြရတဲ့ငါဆင်းမြန်းပြီးတော့နေရနှစ်ဆယ်ခုနှစ်အတွက်ကြော်တယ်တိတ်ခါဗုဒ္ဓေကိုစောင့်ရှောက်တဲ့ဘိက္ခုနီမဘဝကိုတင်ပြီးလိုက်ပါပြီအမေကြီးဘာဖြစ်သွားလဲဘိက္ခုနီမဘိက္ခုနီမဖြစ်တဲ့အချိန်ရမှာဟောဒီအမေကြီးဒီလူဘဝမှာသာသမီဘယ်နှစ်ယောက်ရခဲ့လဲဆယ်လေးယောက် သာသမီမြောင်များစွာမွေးလာတဲ့သောနာအမည်ရှိတဲ့အမျိုးသမီးကိုမြတ်စွာဘုရားကဖွဲ့တော်ပေးလိုက်တော်လေဘဟုပုဒ္ဓိကသောနာထေရီတဲ့ဒီအမည်လေးပဲပြန်ပြီးတော့ပေးလိုက်တယ်ဟုတ်လားအသာအပြင်းကြီးလိုက်တော့80နာကနေပြီးဝါအပြင်းကြီးလိုက်တော့ဒီကနေ့မှသာသနာပေါင်းရောက်လာတဲ့အခါ မြတ်စွာဘုရားရဲ့သာသနာမှာပြိဿအတက်ကရှိကလားဝါကရှိကလားဝါကရှိကဆိုတော့ဆုံးကြီးကကြွပြီးဆိုရင်လည်းဘိက္ခုနီမအငယ်လေးတွေကရှိရအငယ်ဆုံးဘိက္ခုနီမအအိုကြီးသောနာထေရီကနောက်ဆုံးကတဲ့ဟုတ်လားအခွင့်အရေးမှန်သမျှလည်းနောက်ဆုံးကဆိုတော့ပြိဿဆွမ်းကံကြွပြန်တော့လေနောက်ဆုံးကနေရာတဲ့အခါကျတော့ရှိကဘိက္ခုနီမတွေကိုလောင်းပြီးတော့ကြံတယ်ဆွမ်းလေးကိုပဲအလူခံွင့်ရပြန်နေ ဆွမ်းငါကပြန်လာပြန်တော့ကိုရတဲ့ဆွမ်းလေးနဲ့တောင်မှကိုတနတ်စာမဝပြန်မဝရင်စာစရပြန်လို့စိတ်ထဲမှာတွေးလာတဲ့အတွေ့ကသမင်းလုံလေးတွေမဝတိုင်းမဝတိုင်းဒင်းတို့ကြောင့်ဒင်းတို့မိုက်လုံးကြီးလို့ငါအမေကိုကျေးဇူးကမ်းလို့ငါမှဒုက္ခခံနေရပြီဆိုတဲ့ပုထုဇဉ်ရဲ့ဒေါသဒေါမနတ္တပရိသတ်မဖြစ်နိုင်ဘူးလားဖြစ်နေတော့မနှောကန်ကြီးကနေတိုင်းနေတိုင်းပျက်စီးမနေဘူးလားပျက်စီးနေတယ် အစင်မပြေတာတွေတွေ့တိုင်းတွေ့တိုင်းမှသာသမီဆလျောင်းရဲ့အပေါ်မှာမကြည်နဲ့တဲ့ဒေါမနတ္တစိတ်ဆိုးကြီးကနေစက်နေပြန်တော့ပင်မလိုက်တာအေးအဲ့ဒီလိုနေပြီးတော့အသာအပြင်းရှစ်စင်နာကတ်နေပြန်တော့ဝင်နီးလည်းမသေးနိုင်တဲ့အခါကိုနေတာတိုင်းတာပြောတာဆိုတာကအဘတ်သင်မှမသိသင်နေပြန်တော့မိမိရဲ့မြည်အရွယ်လောက်ရှိတဲ့ဘေကုနီမအငယ်လေးတွေကထံပြီးတော့လည်းထံထမ်းရပြန်ပြီ တခါတခါခါကြီးလိမ့်လိမ့်နဲ့သဲတန်ထမ်းရတာသဲပုံကြီးကိုတခါလေလိမ့်ပဲလိမ့်ပဲနဲ့ထမ်းရပြန်တော့ပြိဿအင်္ဂါသာသမီးဆလျောင်းမျက်နာထဲမှာဘိက္ခုနီအငယ်လေးတွေပေါင်းသွားပြန်တော့ကြောင်းမှကြီးလိုက်တော့လေဒေါသဖြစ်เสียအင်ကိုတွေးလိုက်တော့လေဒေါသဖြစ်เสียသောနာထေရီရဲ့မနောခံဟာပြိဿကြီးလင်းနေမလားနောက်ကျွနေမလားနောက်ကျွနေတယ်ဟုတ်လား ပြီးတော့အာကိုတော့အာကိုရှာပါသေးတယ်။ဩဘာပဲပြောပြောငါဒီဘေကုနေမှာဘဝရောက်နေတာငါသာသမီးတွေတီလောက်ကြပြီ။ငါအမေအိုကြီးကိုလူဘဝတော့ငါမသရာကြပြီမယ်။ယဟန်ဘဝမှာသူတို့ရဲ့အိမ်ရှိများဆွမ်းခံသွားရရင်သူများနေရာတွေကဆွမ်းဝအောင်မရပြီမယ်။ငါသာသမီးတွေကတော့ဩငါတို့အမေသာသနာပေါင်းရောက်သွားတဲ့အချိန်တော့ငါတို့လှူအောင်မယ်ဆိုတဲ့သရာတရားလေးဖြစ်နိုင်တယ်။ အမေဆိုတော့ပြိဿကြီးသွေးနဲ့ဆက်တဲ့သားတွေကိုအာကိုစိတ်လေးကတော့ပြန်ပြန်မပေါ်ဘူးလားဒါကြောင့်သာသမီဆလေးယောက်ရဲ့အိမ်မက်ကိုခြေဦးလေးလဲပြီးတော့ဆွမ်းခံသွားဖို့ကြီးလိုက်တဲ့အခါကြွာသွားပြန်တော့လည်းပဲရိုင်းလိုက်တဲ့သာသမီတွေတဲ့ပြိဿအမေအိုကြီးရက်ွက်တဲ့ဆွမ်းခံကြွာလာတာဘေးအိမ်တွေပြောမှရှက်လွန်းလို့တဲ့အိမ်တကားတွေအကုန်ပိတ်ပြီးတော့အတွေ့မခံကြပြန်ဘူးဟုတ်လား တဟင်္ဂါနဲ့တကားပင်နောက်တဲ့အိမ်တကားပင်လင်္ကာအိမ်တကားပိတာတာသိလိုက်ပြန်တော့အမေကြီးရဲ့အစိတ်ထဲမှာအမှန်သိသွားပြန်ပြီ။ဩယဆက်လိုက်တဲ့ငါသာသမီးတွေအမေမုံဆုံးမဘဝနဲ့နေလို့ကိုစားဖို့နေဖို့ပညာသင်ကြဖို့ကြိုးစားခဲ့ရတဲ့မေတ္တာတရားလေးကိုတော့မှမထောက်ရှုကြဘူး။ငါတို့ရဲ့အမေကြီးယဟန်ဘဝမှာပင်မနေတာကိုတော့မှနည်းနည်းလေးအာယုံမပြူကြတဲ့သာမိုက်သမီးမိုက်တွေလို့
ူနေတဲ့ကျောင်းတိုက်ထဲမှာကလည်းပြိဿသောဏထေရီကဝါအငယ်ဆုံးဆိုတော့တရားနာသွားတဲ့အချိန်မှာတရားပွဲလေသူလိုက်ခွင့်မရှိဘူးအမေကြီးကျောင်းဆောင်ကျောင်းဆောင်ဆိုရင်လည်းညီငယ်ကြီးစောင့်မနေနဲ့တပြက်စီလဲထားတန်ရှင်းတွေလှုပ်ထားတောက်ရည်တွေဖြည့်ထားအခုလိုချမ်းချမ်းစည်းစည်းလာကြည့်ကျမတို့ပြန်လာရင်တော့ညခြေတော်စည်းဖို့ရည်နွေးလေးနဲ့ဆက်စည်းအောင်ရည်နွေးဥပမာကြိုထားတော့ဆိုတခါတည်းခိုင်းခဲ့တာဟုတ်လားပြိဿ80နာကတ်နေတဲ့အမေကြီးကို16ဆက်ကွန်ဘိက္ခုနီမာလေးတွေကခိုင်းနေတယ်ဆိုတော့ကိုချင်းစာကြီးပေါ့ခမားတို့ဆိုရင်ကျင့်တတ်ပါမလားဖဲကျင့်တတ်မလဲသူလည်းကျင့်တတ်ပါမလားမကျင့်တတ်ပေမဲ့မြတ်စွာဘုရားရဲ့သာသနာမှာကဝါကရှိကသွားရတဲ့အခါဝါကြီးတဲ့ဘိက္ခုနီမာတွေကငယ်သည်ဖြစ်စေကြီးသည်ဖြစ်စေခိုင်းတဲ့အခါလုံရပြန်ပြီဘေခုနိမာရီအကုန်လုံးကဘုရားရဲ့ကျောင်းတော်မှာတရားနာနေတဲ့အချိန်သောဏထေရီဘေခုနိမာကြီးကတော့တကြောင်လုံးရှိတဲ့အမိုက်တွေသင်ရရှာတယ်။တကြောင်လုံးရှိတဲ့တောက်ရီအိုးတွေကိုရေးဖြည့်ရရှာတယ်။ဝေယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတင်ကုန်တင်မှာမိဘကြီးတွေကိုမိတွေမွေအပေါ်ကရေနွေးအိုးအကြီးကြီးတင်အဲ့ဒီအိုးတွေကိုရေအပြည့်ခတ်ထည့်ပြီးတော့ရေနွေးကြိုလို့ပြရတဲ့အခါသူရဲ့အမြဲတမ်းဂျူတီကပြိတ္တရဲ့ဒါဥပုံနေတိုင်းလုံနေရတယ်ဆိုတော့ပုထုဇဉ်သဘာဝအတိုင်းဒေါသကအမြဲတမ်းကိန်းနေတဲ့အခါတဏီသောအခါမှာခန္ဓာကိုယ်ကြီးကလည်းအတော့ကိုပင်မနှွမ်းနေလို့နေပြီးရေခတ်ခြင်းတမြဲလဲခြင်းအားဖြင့်ဝိယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတင်ကုန်တဲ့ကမိဘဝကအိုးကြီးကိုရေအပြည့်ထည့်မိဘတွေမှာထင်းနေကိုအပြည့်အစည်လိုက်ထည့်ပြီးသွားတဲ့အချိန်နဲ့မိကိုလောင်စာထည့်လို့မှွေးပြီးပြီလဲဆိုရောလူဘဝတုန်းကဆင်းရဲကြရတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဒဏ်ချက်တွေတွေးယဟန်ဘဝရောက်လာပြန်တော့လေတရားလေးတော့နာကြားခွင့်မရဘဲနဲ့ကို့မြည်လောက်ရှိတဲ့ဘိက္ခုနီမာလေးတွေခိုင်းတာတွေလှုပ်ရတဲ့အကြောင်းတွေတွေးပြီးတော့သောဏထေရီအမေကြီးမိကလေးလုံရင်လည်းမိဖို့ပင်မှာအာရပါရနဲ့ငုံကြီးလိုက်တာမျက်ရည်တွေတပြိုင်မျက်စိကြပြီးတော့ဒူးလေးပေါ်မှာမိလေးတင်းရင်နဲ့ငိုလိုက်ရတာတဲ့ဘလောက်ကြာကြာငိုသွားတယ်ဆိုတာ तू မသိလိုက်ဘူးအငိုတိတ်လို့သတိရတဲ့အချိန်ကြတော့ပြိဿကို့ရှေ့မှာထဲ့ထားတဲ့မိဖို့တွေကထင်းနေအကုန်လုံးကပြာဖြစ်ပြီးတော့မိတော်ငိမ့်နေပြီဟုတ်လားတခါတခါများသောကဒဏ်ချက်တွေသိစက်ခံရရင်ပြိဿကိုဘာဖြစ်လို့ဖြစ်နေတော့မှသိနိုင်ရဲ့လားမသိနိုင်ဘူးဒီတော့သောဏထေရီဒေါမနတစိတ်တွေနဲ့မျက်ရည်ဖြိုင်ဖြိုင်စီးပြီးတော့ငုံကြီးလို့ပြီးတဲ့အချိန်ဟဲကြည်စမ်းငါဘလောက်တောင်သောကဒဏ်ချက်တွေနှိမ့်စက်လို့ငိုလိုက်မိတယ်လေမသိလိုက်ဘူးငါထည့်ထားတဲ့မိဖို့တွေကထင်းစည်းကြီးတစ်ခုလုံးတော့မှမိလောင်လို့ပြာကျသွားပြီသေးသေးကြီးတစ်ခုလုံးမီးလောင်ပြာကျသွားတာကိုတွေးလိုက်တဲ့အချိန်ညမှာအိုးကြည်စမ်းငါစိုးစောကဒီမီးဘိုကြီးနဲ့အပြည့်ထဲထားတဲ့သေးသေးကြီးငါတိုက်လိုက်တဲ့လောင်စာမီးလေးကနေဆွဲလောင်သွားလိုက်တာအုံးမလေးဒီလောက်ကြီးတဲ့သေးသေးကြီးကပြာတွေဖြစ်သွားပြီးတော့ပြာဘဝမှာလေတဲ့လွင့်ဘာမှတန်ဖိုးမရှိအသုံးမဝင်တော့ပါလားဆိုတဲ့အတွေးအဲ့ဒီမှာသောဏထေရီစမြင်ပြီတဲ့ဟုတ်လားဟောဒီမိဘတွေမှာထင်းလိုက်တဲ့ထင်းတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးနဲ့တူတယ်။ဟောဒီထင်းတွေကိုလောင်းလိုက်တဲ့မိတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးကိုနေ့စဉ်လောင်းမြိုက်နေတယ်။လောဘမိဒေါသမိမောဟမိသောကမိပရိဒေဝမိတွေနဲ့တူလိုက်တာ။အိုးကြည်စမ်းထင်းမုံကြီးကိုမိတွေလောင်းသွားတော့ပြာမုံကြီးဖြစ်သွားတော့ဗာတန်ဘူးမှမရတော့သလိုပဲငါရဲ့ခန္ဓာကိုယ်ကြီးကိုဟောရီသောကပရိဒေဝဒုက္ခဒေါမနတလောဘစတဲ့မိတွေနဲ့သာအလောင်းခံထားရင်တော့ငါရလာတဲ့လူဘဝလူခန္ဓာကြီးနဲ့ထင်းနေပြဖြစ်လို့ဘာတန်ဖို့မှမရှိသလိုပဲဘာအနှစ်မှရှာလို့ရနိုင်မှာမဟုတ်တော့ဘူးပရိဒတ်ထင်းပုံမိလောင်သွားတာကိုကြည့်ပြီးတော့သောဏထေရီဝင်သွားတဲ့တန်ဝေကညာဟာအတုခိုးဖို့မကောင်းဘူးလားသောသောကသူထဲ့ထားတဲ့ထင်းမုံကြီးအခုမိလောင်သွားတော့ဘာဖြစ်သွားလဲအဲ့ဒါကိုကြည့်ပြီးတော့အိုးကြည်စမ်းဟောရင်ငါထဲလိုက်တဲ့ထင်းတွေကငါခန္ဓာကိုယ်ကြီးနဲ့တူတယ်လောင်သွားတဲ့မိတွေကလောင်လိုက်လို့ထင်းတွေပြာကျသွားသလိုပဲငါရထားတဲ့ဟောရီခန္ဓာကိုယ်ကြီးမှလည်း
နေတိုင်းနေတိုင်းဒေါသမီးလောဘမီးတွေသောကပရိနေဝမီးတွေကငါ့ကိုလောင်မြိုက်နေတာဒီမီးတွေကငါမငြိမ့်တဏ္ဍာရင်တော့ငါလူဘဝလူခန္ဓာရတာထင်းပြဖြစ်သွားသလိုပဲဘာတန်ဘူးမှရှိမှာမဟုတ်တော့ဘူးကဲပရိသတ်လူဘဝရတာဟာထင်းမီးလောင်သွားသလိုပဲပြဖြစ်သွားတဲ့ပုံစံမျိုးဆိုရင်တန်ဖို့ကြာမှာမလား ဟုတ်တော့ပြိတ္တရနေတဲ့ယုတ်တရားနန္တရားစိတ်အစဉ်မှာနေတိုင်းလောဘဒေါသမောဟသောကပရိဒေဝဒုက္ခဒေါမနတ္တစတဲ့မိတွေလောင်မနေဘူးလားဒီမိအလောင်းခံရင်ဒီတိုင်းသေသွားရင်ပြိတ္တရေဖေကိုသွားမလဲပြာဖြစ်သွားတယ်လို့ပဲလူဘဝလာတာဘာတန်ဖို့မှရှာမရဘူးဟုတ်လားဒီတော့သောနာထေရီတံဝေကညာရလာတဲ့ချင်းအိုးကြည်စမ်း ငါသည်ငါ့ကိုလောင်ကျွမ်းနေတဲ့လောဘဒေါသမောဟမိတွေသောကပရိဒေဝမိတွေကိုငါညှိမ့်သက်မှဖြစ်မယ်တဲ့လူဘဝပြန်သွားရင်လေလူချမ်းသာငါအတွက်မရနိုင်တော့ဘူးယဟန်ဘဝရတဲ့အချိန်မှလည်းမြင့်မြတ်တဲ့တရားမှငါမရရင်ယဟန်ချမ်းသာမရနိုင်ဘူးလို့သံဝေကညာနေစိတ်ဓာတ်တွေထက်သန်စွာဝင်လာတဲ့အချိန်ကဗျာကရာမျက်လုံးအင်းကမျက်ရည်လေးတွေကိုသုံးလိုက်တဲ့အချိန်နဲ့ ရှင်တော်မြတ်ဘုရားကလည်းဇေတောရွှေကြောင်းတော်မှာတရားဟောနေပေမဲ့ရှင်တော်မြတ်ဘုရားရဲ့ထုံးစံတော်အတိုင်းပဲကြွတိုက်တဲ့တတ္တဝါတွေကိုတကူတော့နဲ့ဖြန့်ပြီးတော့ကြည်လိုက်တဲ့အချိန်ဘေကုဏီမတို့ရဲ့မိတင်းကုန်တဲ့မှာသောကရီဒုက္ခရီနဲ့ဝေဝေဆာဆာငိုကြွေးရင်ကနေပြီးတော့အမြင်မှသံဝေကညာနေရင့်သန်နေတဲ့ သောနာထေရီဘိက္ခုနီမကြီးကိုမြင်တွေ့လိုက်တဲ့အခါအော်ကြည်စမ်းငါသမီးသောနာထေရီတံဝေကညံနေပေါ်နေပြီတဲ့ငါဘုရားဒီအချိန်သာတရားဓမ္မဟောကြားပေးနိုင်ရင်တော့ငါသမီးကတကယ်ကိုတရားသူတရားမြတ်ရတဲ့လမ်းကြောင်းပေါ်ရောက်နေပြီဆိုတာသိတော်မူတဲ့အတွက်မြတ်စွာဘုရားကတရားဟောနေတာကတော့ဇေတောကျောင်းမှာဟောနေတယ်သို့တော့ ရောင်ကြီးတော်တွေလှုပ်ပြီးတော့သောနာထေရီရှိနေတဲ့မိတင်းကုတ်ထဲကိုပို့လိုက်တာပြိတ္တရေသောနာထေရီစိတ်သက်ကလေးကလည်းပြောင်းလာတဲ့အချိန်ရောင်ကြီးတော်တွေတဝင်းဝင်းလင်းလက်သွားတော့စိတ်ထဲသိလိုက်ပြီအိုးကြည်စမ်းငါဖြစ်နေတဲ့ငါရဲ့စိတ်အစဉ်ကိုဘုရားရှင်ကိုတော်မြတ်ကသိနေပြီအိုးဒါကြောင့်ငါသားကြီးကိုငါအားကိုးတာပေါ့ကြည်စမ်းသူ့အမေဖြစ်နေတဲ့ငါရဲ့အပေါ်မှာ ငါကိုပြစ်မှတ်တာတဲ့ငါသားကြီးကယောင်ကြီးတော်လေးနဲ့ငါထံကိုကြွလာတာငါသားကြီးငါ့ကိုဗာမပြောမလဲဆိုတဲ့စိတ်အစဉ်ဝင်သွားတာပြိဿအလွန်သောကတွေများနေတဲ့အချိန်ရှင်တော်မြတ်ဘုရားကြွလာတဲ့ဆိုမှတော့သောနာထေရီရဲ့စိတ်ဟာနစ်သက်တဲ့စိတ်ဖြစ်မလားဝမ်းနေတဲ့စိတ်ဖြစ်မလားနစ်သက်တဲ့စိတ်တွေဝမ်းမြောက်တဲ့စိတ်တွေအာရပါရတလိမ့်လိမ့်တက်လာတဲ့အခါ သောနာထေရီရဲ့တရားတရားတွေအမှန်နဲ့ပေါ်လာတဲ့အချိန်ရှင်တော်မြတ်ဘုရားကယောင်ကြည်တော်ပို့လို့ပြီးတော့တရားဓမ္မဟောကြားလိုက်ပါပြီ။ယောဇာဝဒသတ္တဇိဝေကုသိတောဟိနာဝီရိယောဧကဟံဇိဝေတံသေယောဝီရိယမာရပ္ပဒေါတလံ။ချစ်သမီးသောနာတဲ့ဟောရီလူဘဝလူခန္ဓာရတဲ့အချိန်မှာ အသက်အရွယ်ငယ်တာရွယ်တာလက်တာကြီးတာတွေချိန်စားလို့မနေပါနဲ့တကယ်သာတရားကောင်းတကယ်ဝရိယတရားကောင်းနေဆိုရင်ငါသမီးလည်းပဲအခုတစ်ထိုင်အတွင်းမှာတရားသူတရားမြတ်တွေရနိုင်ပါတယ်အနှစ်တရားနေရပေမဲ့ဝရိယကင်းပြင်းပြီးတော့နေရရင်ဘာတန်ဖို့မှမရှိပေမဲ့ဝရိယတရားထက်ထက်သန်သန်မြင်းမြန်လေးနဲ့ကျူးစာအားထုတ်ပြီးတော့ တဏှာဤတခဏလေးပဲသင်ချစ်သမီးလူဘဝမှာနေရပါစေ။အေးအဲ့ဒီသမ္မပါဒံလုံးလဝရိယတရားလေးနဲ့နေရရင်ဖြင့်ငါသမီးနေရတာမြတ်ပြီတဲ့။မြတ်စွာဘုရားကဦးဇင်းတို့တရားအစမှဖွင့်လိုက်တဲ့ဂါထာလေးနဲ့သောနာထေရီအမေအိုကြီးကိုနံပါတ်၁ဝရိယမောင်းတင်ဖို့ဟောလိုက်ပြီ။ပြိဿယဘာဟောလိုက်ပြီလဲ? 70နာကနေတဲ့ဒီအမေကြီးဝရိယရော့ကြသွားရင်တရားအားထုတ်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်ဝရိယကိုမောင်းတင်ဖို့ဟောပြီးတဲ့အချိန်ကြတော့ဟာဟုတ်တာပေါ့ငါမှတတိကောင်းသေးတယ်ခန္ဓာကိုယ်ကြီးကိုငါသေနိုင်သေးတယ်ငါသားကြီးကိုယ်တိုင်ငါ့ကိုတရားတွေဟောနေတာဒီအချိန်ငါသေချာနာသေချာရှုလိုက်ရင်ငါဝရိယဟာအထွတ်ထိပ်ရောက်နိုင်တာပေါ့ဆိုတဲ့မန်းနေသောနာထေရီတက်မလာဘူးလား
Wariyari dada dana ne mimiya yodiya nandiya boma. Mapshi dire vipadana nyani pshibolao chuza lo duwao atolaita. Tona thiriye manyangu shinomya bhyati laito. Yoza voda dada ziwi abhaza udiya bhyao. Ika han ziwi dandiyo bhaza do udiya bhyao. Yaswabhyaga erima vipadana mappu satya bido milai bhi. Hola. Chidamide. Lubhava lukhana yalare aje hori yodhya nandiya ye. Pshichin pyachinli guma tide udiya bhyaya. Nyangu maya bhenne tidwaya me soye. Nibhavdiya kala jao adashi vasi eri adashi nyanga mamya di bhavu. Vipadana nyang udiya bhyaya nyang li nebhyaya. Dakhanali adashinwe yame soye. Eri adashinye ngamyado adashinye mshibare. Chidami mashone. Eri variyaga. Yodhya nandiyaya. Apshi abye ajyao ajyogo. Amma adayin tire. Vipadana nyane yao. Ngadami ato nai saanlu. Vyaswa bhyaga. Dutiya ghatane. Meilaide achhe. Shinomya bhyaga le. Yaujiro bolo lo khoja binire. Dona dhiri bhikkhu nimayile mimiya yodhya nandiya ku satyenu shubha laita. Eri mithi gaudega mibhoye bhimabhe vipadana nyau ase se yadva laita. Anisa dukha anada achyati paimai cha cha ne di naindva bhi. Vipadana nyau suraga anisa dukha anada ku shura. Manya bhunya suraga hobha anyinda nibhangu shura. Hola, tiada dana diri ya, zatane, waria, zati, pawmi bisura, senomya bhyaya tila ide akha. Yoza wada dada, ziwe abada dhamma mudama, igaha ziwe dandi yobada do dhamma mudama. Asense khoda rano, dobre da bhyasi malene. Hola, namba de thadane tamavara waria shivu hore, namba de jodhya naniya vipadana shubhavu hore, Vipadana nyane asinzen tattva sura tibi sura akhajara vyaswabhyaga tona thiri yau ye dhamma sulu chitami di launne mayane adami sa ato manya bhunya di ayau twaza su mainaida Dibhava dhidhagana ire maniyare achi amya sojite manira bolira nipanu khore logodara diya guva amya diya nine miya Dibhava dhidhagana ma dakhna ni adashengwe yabhase Eri adashenye ngaro dhage miyade adashenye mshibhavi no Shinomya vyaga dadiya gara ne kholaide achhe Dona thiri ga le vreda variya dada tadi tamadhi nyinyine malayda Vipadana yangane maya bhoya asense dadwalayda Shinomya vyaya diya dhidhana saune achhe maro Malise, bholise, asense ya bhiro, baditam bhidanya, liva abhinyin chaupa, tamabha shibhane dhagwa, dhobho bodhika dhona thire, dhobho bodhika dhona thire, amyya bhare bhikkhuni ma jiti, arhada gireda ano gengwa, yahana sento, abhamu ne kaunswa madhvi, yavdo mughe bhabhi dhati. Pridaya dhona dhiri bhikkhu nimayi go Shinomya bhyaga variya diya dhabu kholaite Vipadana nyau tadao kholaite Tilao ne mayamana dhalasa dwaro Manya bhunya yao kholaite akha Adha aapse shishe na kanni dhone Yahana pshita maali pridaya Badita vidanya liva le dweya dware Abhinye chaupa le dweya dware Tama bashyapa le dwe bhiro ya dware Soro Amya song chitte nikpan chanpa Thibhava mawe asin lalle Yammao piu madhva mula Reza adha abhye jiye Balao kye ne bine Shise Ye jire variyaha Tambu shi ang tong lai do Shise lewe yana makshe bula Aya do me jiri ajyaune bhama mabhyane jira ngera badana masaymu bredaye variyane dada thata mo yem jivula. Ye jire. Hala. Hira bredaye miyam yam yodhu. Shinomya bhyaga le diya vajigo
ကျောင်းသားတွေကိုသိလိုက်ပါပြီမြတ်စွာဘုရားတရားဝယ်ပြီးလို့ပြန်လာတဲ့ဘေကုဏီမာလေးကြီးကျောင်းရောက်လာတဲ့အခါအမေကြီးဟာလို့အစိုးကြီးအညာကရင်ွေးနေတာလားတေသာပါတယ်ကိုအဲသောက်ကြီးတွေလည်းဖြစ်ထားပါတယ်လို့အေးရတရားနဲ့ပြောလိုက်တော့ခိုမသူကအစိုးကြီးတွေကဒီကလေးမာလေးတွေပညာပြကြတယ်နော်မိတွေလည်းညင်ရင်နူးကြီးလည်းမောက်ကိုထားလိုက်ဟုတ်လားဒီတော့ဘေကုဏီမာလေးတွေကတကားတဲ့ခြေဆေးဖို့ရင်ွေးလေးန
ံထမ်းဆန်းဆိုခိုင်းလိုက်တဲ့အချိန်ကျမှမဟုတ်ပါဘူးသမီးလေးတို့ရဲ့သွားကြည့်ပါဦးရင်နွေးတွေအမေတည်ထားပါတယ်လို့အချိန်ချင်းပြောတော့မှသွားကြည့်လိုက်တော့ပြိဿဟောအဘိညာဉ်နဲ့ဖန်ဆင်းထားလိုက်တာမိဒီကလည်းရင်းရင်းရင်နွေးကလည်းတပွမ်းပွမ်းပွက်နေတာမြင်တော့မှစောစောကစွာတိကစွာတာဘိက္ခုနီမာလေးတွေသဘောပေါက်သွားပြီဩကြည်စမ်းအမေကြီးကအဘိညာဉ်တော်ရနေပြီပဲစောစောကငါတို့လာကြည့်ကမိနဲ့မရှိဘူးရင်နွေးလည်းမရှိဘူးအခုတပွမ်းပွမ်းပွက်လို့မိဒီရဲလို့ပဲလို့သိသွားတဲ့အခါပြိဿရဲ့ယဟန္တာမဖြစ်သေးပေမဲ့ယဟန္တာရဲ့အကြောင်းတော့သိမနေဘူးလားအကုန်လုံးဝမ်းနဲ့ပူဆွေးစွာနဲ့အမေကြီးတန်းကိုကြည်ကြပြီးရိုသေစွာလက်အိုလေးနဲ့ချီမိုးပြီးတော့ဥနှင်းချလို့ရှောင်ထားကြပြီးအမေသမီးတို့မှာပါတယ်အမေဒါပဲကြံတော့တာပေါ့ဟုတ်လားအော်ဖို့ကောင်းလိုက်တာအမေကြည်စမ်းသမီးတို့ကတော့နေ့တိုင်းဘုရားကျောင်းမှာတရားသွားနာအမေကကျောင်းမှာစောင့်ကျောင်းမှာစောင့်နေတဲ့အမေကကိလေသာကင်းတဲ့အဘိညာဉ်ရတဲ့ယဟန္တာကြီးဖြစ်နေပြီအမေဘလို့ကြိုးစားလိုက်တာလေဆိုတဲ့အကြောင်းကိုပြောတဲ့အချိန်မေးတဲ့အချိန်ကျမှသောဏဒေဒီဘိက္ခုနီမာကြီးကအဆင့်ဆင့်သူတွေ့ခဲ့တဲ့တရားသူတရားမြတ်အကြောင်းကိုပြောနောက်တနေ့မှမြတ်စွာဘုရားသရဏသုံးတော်မူတဲ့ဇေတုံရွှေကျောင်းတော်မှာညာတော်ကမိဘဝိမာမိလုံးရင်ကလည်းငိုကြွေးလို့တန်ဝေးကညာရတဲ့အချိန်ဝရိယတရားတွေထက်ထက်သန်သန်နဲ့အာထုံးလိုက်လို့ယဟနာဒီမာကြီးဖြစ်သွားတဲ့အကြောင်းတစ်ပါးနဲ့တစ်ပါးတယောက်နဲ့တယောက်ပြောကြတဲ့စကားတွေမြတ်စွာဘုရားကြားတဲ့အချိန်နဲ့မြတ်စွာဘုရားကမိန့်တယ်ဟဲ့ရှင်သာရှင်သမီးတို့မင်းတို့ငါဘုရားလာတော့ဘာပြောနေတာလဲမှန်လားပါဘုရားအသက်သာကြီးတယ်မပျက်စီးတဲ့ဝရိယအားကိုးလိုက်တဲ့အဘိသောနာခေရီဘိက္ခုနီမာကြီးကိလေသာကင်းတဲ့ယဟနာဖြစ်ပုံကိုပြောနေကြတာပါဆိုမှဘုရားရှင်ကိုယ်တော်မြတ်ကအာလုံးသောဘိက္ခုဘိက္ခုနီမပရိသတ်တွေအလယ်မှာသောဏထေရီဘိက္ခုနီမကြီးကိုအကုန်လုံးကြားအောင်ဖွဲ့တူးတစ်ခုနဲ့ချီးမြှင့်လိုက်ပါပြီ။ဣရဒကံဘိကဝေမမသာဝိကနံဘိက္ခုနီနံအာရဒဝရိယာနံဘဟုပုံဒီကသောဏထေရီနဲ့ဘုရားရှင်ကိုယ်တော်မြတ်ကမင်းလိုက်ပါပြီ။ခြေသားခြေသမီးတို့ငါဘုရားရဲ့သာသနာတော်မြတ်ကြီးမှာဘိက္ခုနီမာရီအာလုံးထဲမှာထက်သန်တဲ့သမ္မပဒံလုံးလဝရိယရှိကြတဲ့ငါဘုရားရဲ့သမီးတော်ဘိက္ခုနီမာအာလုံးထဲမှာတော့အေဟောရီသောဏဒေဒီအမည်ရပါတဲ့အသာဖြင့်80နာခံနေတဲ့ငါဘုရားရဲ့သမီးတော်သောဏခေရီတီအသာဆုံးဖြစ်ပါပေအတော်ဆုံးဖြစ်ပါပေအမြန်ဆုံးဖြစ်ပါပေ၏ဟု၍ဘဂဝါဘုန်းတော်ကြောင့်မသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဘဝဘုန်းဒီကသောဏထေရိဘဝဘုန်းဒီကအမည်ရပါတဲ့သောဏထေရိဘိက္ခုနီမကြီးကိုအာရဒဝရိယဣရရကဌာနီထသနဲ့သမ္မပဒံလုံးလာဝရိယရှိတဲ့နေရာမှာအသာဆုံးအတော်ဆုံးအမြန်ဆုံးဆိုတဲ့ဣရရရာထု၌သဘေတိကောင်းစွာမသွေထာရတော်မူခဲ့ပါပြီတတိပိသယအသာအပြင်80နာကနေပြီမဲ့ထသနဲ့သမ္မပဒံလုံလဝရိယတရားအခြေခံကောင်းနေနဲ့သွားလိုက်တာ80နာကတဲ့အမေကြီးရောပိသယธรรมอ่อนันต์นี้မလွဲ့နိုင်ဘူးလားဒါကြောင့်အမေအိုရဲ့ဓမ္မအောင်လံဟာဒီဘဝမှာလည်းဝင့်ဝင့်ကြွားကြွားလွဲ့နိုင်သလိုအမေကြီးအတွက်အမျက်ဆုံးနိဗ္ဗာန်ချမ်းသာရောသိကြမသွားဘူးလားသိကြသွားတယ်ကဲဒါကြောင့်အာလုံးနဲ့ထက်သန်တဲ့သမ္မပဒံလုံးလဝရိယတရားတွေနဲ့မဖြစ်သေးတဲ့အကုသိုလ်တရားတွေကိုယ်ကာယကံဝစီကံမနောကံမှာမဖြစ်အောင်ထိန်းနိုင်ကြပါစေ
she be a good old gunny and no one at them above all, so shop nine yavazi. Machine the Dana Dina Bawana, good old Diana, good Guyana, was in a monogany map, she owned Josa nine yavazi. She be a Dana Dina Bawana, come good old gunny gone. Need I do what come from Madwe Josa with some shop nine yavazi on the tea.